เออไลฟ์วอร์จริงเลยจริงเลยเนาะผ่าจิอ่ะเลยว่ะอีจิอ่ะล่ะว่ะเนี่ยเอาไลฟ์เพลอ่ะนี่ผ่าไปเตี่ยวเปี่ยวไลฟ์เพลตะเกียร์ชั้นส์ก็นักข่าวมะล่ะอ่ะอะยังซูล่ะนี่ไทม์ก็ผิดเนี่ยอ่ะก็มาเล่นเล่นผิดอ่ะก็ไม่อ่ะเฮ้ไอ้ลงว่าแชร์ทรัสต์อยู่ชี้ๆเลยไม่อ่ะจริงๆเปียวพี่ว่าหมูฤตวินเปียวไล่พี่แล้วมาเรคคอร์ดไม่ลงอ่ะดิกูซะแล้วเนาะว่าบลูเลสซะ แล้วพอดแคสต์ล่ะเว้ยกาชาอีโหน้ําไม่เลยล่ะตะแกเช่ผู้มาว่ะนี่ผู้มาได้มั้ยนี่เนี่ยเมผู้มาตะชินนี่ไปเลยไม่ติดอยู่เออพอดแคสต์ไปเลยเตะน้ําไม่ท่องเปียวอือแล้วลงมาจอยน์จริงโหทําไมบาลุจอยน์เลยสรุปยายอ่ะนี่เล่นไม่จอยน์หรอกเปียวยายอ่ะบาเปียวเลยสรุปปะสันไปมั้ยซ้อเต็นว่ะลงว่าเต็นว่ะอะแล้วบาลุเต็นแล้วสรุปอะยังน้องจะเข้าเลยสิเหรอวะไอ้เบ้ดูเนี่ยลาพี่แล้วพอไอ้กล่องเนี่ยต้องบล็อกบล็อกบ
ไม่ใช่ตะหลอกเปียวตีนว่าไอ้ห่องปลดไล่กูเนี่ยว่าซะไปแบบสัวตีนว่าแล้วแม้ถ้ายายีแล้วแม้ตะคามายายีอ่ะไอ้หล่อมันเปียวรู้ตุ๊ตลอดรู้ตุ๊ตลอดโหป้าสิจะลุหนีมั้ยวะสุภิยอะไรอย่างอ่ะสัวป้ามั้ยสุภิยเปียวไล่เอ้ย thank you โอ้ปะแซมเบ้เลยครับว่าดีล่ะโหอ่ะโหอ่ะ reward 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 โหก็บลูပြောอ่ะมะเลยดีอ่ะมิงก็วินลุบไปได้ตัวก็มิงก็นายโหลจินล่ะยิงมวยโหลจินล่ะบาญ่าบ่พี่တော့อ๋อแล้วบลูมิงโห first episode ท้าจินเลยสรุปกว่าดีตะกบาลงมากว่า chemistry งาเนี่ยอมีสว่ามิงโหลถึงเนี่ยกว่าดีล่ะ focus บาญ่าหลุดเลยสรุปลงว่า vibe นี่มาเลยดีมะล่ะ focus อ่ะ interview โหมา celebrity interview โหกว่าอดิก็ vibe เว้ยกว่าโห question list สิไปแล้วไม่รู้มีไหนงาโหโหบลูပြောอ่ะมะ agenda แล้วไม่รู้กว่าပြောနေတာပြောလို့တနေ့ကုန်ပြောလို့ရတယ်ကွာအာအဲ့တော့မှန်ပဲကိုပြီးတော့အကျန်းတကယ် excited ဖြစ်သွားတာဗာလဲဆိုတော့အဲ့လိုစကားမပြောရတာအကြရပြားအကြရပြားမီလီရဲ့ IQ နိုင်တာလည်းမဟုတ်ဘူးမြင်တာလည်းမဟုတ်ဘူးဒီကိုစီရတယ်ဆိုလို့ချင်းကြတော့ IQ က2လောက်ပဲစဉ်းစားရပုံလည်း2ပဲပြောလို့လည်းကောင်းတယ်ပြီးတော့နှစ်ယောက်လုံးကလည်း opinionate ဖြစ်တဲ့နေရာမှာလည်း2ပြီးတော့တကယ်ရှိတဲ့ကို opinion ချင်းလည်းစင်တတ်တယ်တော်တော်အဲ့တော့အဆင်ပြေပြီးတော့ VI အဲ့လိုပြော update လုပ်ဆိုင်ရတယ်အများကြီးကွာတည်ရမလားတကယ်အဲ့လို AC စကားမထိုင်ပြောရတယ်ကြာပြီဆိုတော့ကောင်းပါလေလို့ဆိုပြီးတော့အေးကွာ bonding time တကယ်ပြောရရင်ကွာမင်းကပဲအုံအောင်ကောင်းတာလားငါကပဲရန်တိန်နေရလားမသိကွာတက်က9နှစ်กว่าပဲမဲ့ IQ level ကဟို PC ဘောက်စားတွေကငါ10နှစ်သားမှဆိုမင်း9နှစ်သားနဲ့ငါပေါင်းလို့ရငါ15နှစ်သားမှလည်းမင်း10နှစ်သားနဲ့ပေါင်းလို့ရအဲ့လိုပေါ့ဆက်ပါဦးတော်မရှိဘူးဟိုကပြီးသူကမွေးပွားလာတဲ့အတူနေရဟိုမိဘအတူဘုံတူနေတော့စဉ်းစားပုံရင်းတူတယ်အမေဟုတ်တချို့ဆိုမတည့်ကွာငါနဲ့မင်းနဲ့ဆိုလဲငငယ်တော့ဆိုကွာဟိုတိတိလေးတော့မတည့်ကွာဘယ်လိုမျိုးမင်း၃နှစ်သားလောက်ကဆိုလို့ရှိရင်အဲ့လိုငါထွက်ပြေးရတာကွာမင်းငါ့ကိုသိရမလားလိုက်ပြီးဆွဲထိုးတာတော့ပေါ့ဆိုငါအခန်းထဲဟိုလော့တွေပဲချပြီးထွက်ပြေးရတယ်ကွာဒီလားလုံးဝမင်းကဟိုဘယ်လိုပြောရမလဲအရင်ဟို aggression များတယ်ငငယ်တော့ဆိုလို့ရှိရင်အဲ့လိုအပူတွေလည်းများပြီးအပူတွေလည်းကန်အပူပူတွေပဲလည်းထွက်တော်ဆိုးရွာတည်တာဟိုတကုံတက်မှာဆိုလဲအဲ့လိုတကယ်ဂျတီဘီနဲ့ပေါင်းပြီးတော့လို့မှတ်မိပါတယ်ဒီဟိုက်တာတကယ်ဖိုက်တာတကယ်ဖိုက်သူဘာလုပ်လဲဆိုတော့နင်ဘာမှတ်မိလဲဆိုတော့မက်ဆာဆင်းလို့ရှင်အဲ့ဟိုတက်နစ်ကော့ဗီနာလीဖန်ချန်လေးမဟုတ်ဝင်ရအစည်းဆော်ရပါရှိရနာပါအဲ့လိုဘလိုင်းဟိုကောင်ကြည်နေလေးကိုကြည်နေတော့ဟောဘာကြည်ရလဲဟာကြီးကြည်ရလားဟာညာအဲ့လိုလိုက်ဖြဲတာနင်ဖတ်ပြီးတယောက်ပြီးတယောက်လိုက်ဖြဲတာဒီကောင်ဖြဲဝဲဒီကောင်ကြောင်ကြည့်နောက်တော့ကောင်ထက်ဖြဲအဲ့တော့ကျွန်တော်တော့ကြောင်ကြည့်နောက်တော့ကောင်ထက်ဖြဲအဲ့လိုညမဖြဲချင်းဖြဲတာညဖြဲအဲ့လိုထိုးခဲ့ထိုးကြိတ်ပြီးတော့လုံးလေချလိုက်လိုက်ငါတို့တော့မထုံငါတော့ကင်ပေါက်လာလို့ဖတ်ပြီးဘယ်သူအားမလို့ကင်ပေါက်လာအဲ့လိုလက်တွေပဲချိုးလို့မှတ်မှတ်မိရောဟိုနေ့ကစဉ်းစားနေဘယ်လိုစဉ်းစားရောက်သွားလဲမသိဘူးမှတ်မိသွားတာပြီးတော့ရိုင်းဟိုမှတ်မိတာဟိုပါလေဟိုခွေးတိုးပေါက်ခွေးတိုးပေါက်လေးရှိတယ်လေဟိုကျက်စုဝင်နေနောက်ပိုင်းဆိုက်လိုက်တဲ့ဟာလေအေးဘောလုံးခွင်းနဲ့အဲ့ဒီဟိုအဆောင်ចောင်းဆောင်အစ်တဲ့ကြားတယ်တကုံတက်မှာအဲ့ဒီဟိုခြံစည်းရိုးရှိတယ်အဲ့ဒါဘလို့မှဟိုခုဆော့တယ်အဲ့အောက်မှာတိုးလို့ရတယ်အမေအဲ့ဒါကိုတိုးတာလားအဲ့ပုံမှန်ပဲလေအဲ့ဒါထွက်လိုက်ဝင်လိုက်လို့တကယ်တော့မင်းအဲ့တော့တူငယ်တန်းတန်းလေတူတကယ်တော့မင်းတို့အဆောင်မဟုတ်ဘူးလားအကြီးတန်းနေဆုံး၃တန်း၄တန်းဆောင်ဟုတ်ဘူးဘယ်သူဆောင်လဲတော့မသိဘူးဟုတ်တယ်ဒီဘက်ချမ်းသွားအဲ့မှာဖတ်မိရပါတယ်ဆိုတော့တစ်ခါပါအဲ့မှာဟိုချင်းဆွဲလလားကိုကြီးတယောက်ကအဲ့ဘက်မှာအကိုကြီးပေါ့အရက်ကလည်းအရှိကြီးပဲကွာအဲ့လိုပြပါဒီပါဟစ်ထားပြီးသွားပြီအဲ့ဘဲနဲ့ရန်ဖြစ်တာနောက်ပြအဲ့ဘက်ကလည်းတကယ်မလုပ်ဘူးအဲ့ဘက်ကလည်းအဲ့လိုမျိုးဟိုပစ်ဒီပစ်ညီတို့ပစ်ပြီးတော့နောက်ဆုံး तू တစ်ခါ तू ပစ်လိုက်တဲ့ခါနောက်ဆုံးကchampion เนี่ยดิโลดอกๆนี่ตู้ริถั่วละเออบาบอกแล้วสอเออเอามาไอ้เปลี่ยนล่ะบ่ไอ้เปลี่ยนเทดี้เทดี้เนี่ยตุยรอเทดี้กาปาร์คิงมาส่องนี่รอไอ้คุรุบอกก็เนี่ยถั่วละพี่รอเทดี้ก็จะบาบอกแล้วเลยสอโก
ခွေးတစ်ပောက်ကနေထွက်လဲဟာလက်ရှာသွားတာဆိုပြီးတော့ပြောတယ်လေဒီအဲမှာကောင်းအောင်ရှေ့ရေဗလင်းနဲ့အဲတဲတွေကိုစေးပြီးအဲ့ဒါမှတ်မိအဲ့ဒါငါမှတ်မိအဲ့ရောမင်းတော့ဆိုးတာကွာလေမင်းဟိုအဲ့ဒီမူဂျိုတွေကွာအိမ်ကအဖေဒါမို့အမေကတနေ့ကိုပြဿနာတစ်ခုကိုလိုက်ပြီးတော့ရှင်းပေးရတယ်ကွာလေအမြင်နဲ့တခုခုတော့ပြင်တာပဲကွာကိုယ့်ကိုဒဏ်ရရမရရလူများကိုပြဿနာရှာမဟုတ်ရင်တခုခုမဟုတ်တော့မဟုတ်ကဟုတ်ကပြောခဲ့လုပ်ခဲ့တယ်ကွာအဲ့ဒါဟိုကအတိငါမှတ်မိတာပဲ primary 4ထိလာမသိ primary 4မှာကျောင်းမှာဒီချေ grace ကိုတောင်းရင်အဲ့ဒါဒီ primary 5လောက်ဒီချေ grace ကိုဒီချေ grace ခေါ်တာငါနောက်ဆုံးမှတ်မိတာဒီချေ grace ဒီချေ sicilia ကိုဒီချေ sicilia ရှားပါရဲ့ဒါတော့ဟိုကြဲရောဟိုကြဲရောဘောင်းကြီးကြဲဆိုတော့တော်ဆိုးခဲ့တာငငယ်ကဘာလို့ဆိုးမှမသိဘူးကိုကကိုပြောနေလားဟာလားဒါမှမဟုတ်တမင်ကသူများရေဆိုရှိတယ်ကွာအဲ့လိုပြဿနာရှာကြနာလားဒါမှမဟုတ်ကိုရဲ့အဲ့အဲ့ချိန်တော့စိတ်ညင်ရဆိုးနာလားဒါမှမဟုတ်ဒီချိန်ကိုလုံနေရဲကိုလုံမစ်ချီဗစ်ဖြစ်နေတာဘာမှမရှိတာအုံလောင်းရဲ့ဟိုပါဗော risk reward center လားဗာအဲ့နှစ်ခုတွေချိန်မချိန်တာဗာရှိရေ preferential cortex တွေဗာမသိပါဘူးနားတော့မလဲကြားဘူးတာပဲအဲ့လိုမချိန်သေးတာလှုပ်ရှင်တာကြီးလှုပ်နေတာအဲ့ဒါတကယ်အဲ့လှုပ်ရှင်တာကြီးလှုပ်တော့ပျော့နေရလှုပ်ရှင်တာကြီးလှုပ်တော့ပို့မိုက်တယ်ပို့မိုက်ရဆိုတော့တငယ်ချင်းတွေကလည်းပို့ခင်းတယ်ကြည့် princess နောက်ပိုင်းကြီးလာတော့မမိုက်တော့ကိုယ့်ကိုလည်းသိရအောင်ငါဘလိုကောင်ကြီးဖြစ်သွားတယ်တကယ် weirdo ကြီးလို့ဖြစ်သွားတာအတန်းထဲမှာလည်းစာပဲလုတ်ခိန်းစော်တယ်စာလုတ်တယ် sorry ဘာလည်းမရှိဘူးအဲ့လိုမျိုးစော်မရှိရတော့မဟုတ်တော့ဘူးဒီတော့စော်ကိစ္စအကြောင်းလည်းမပြောဘူးဒီဘောဆိုစော်ကိစ္စအကြောင်းလည်းမပြောဘူးဒီထဲမှာကောင်လည်းကိစ္စမပါဘူးဒီဘောကစကတော့ clean the podcast ကောင်လည်းကိစ္စလုံးဝပေါ့နာမည်လည်းမပါဘူးဘယ်တော့ရရလည်းမပါဘူးအေးအေးပြောလို့မရဘူးကျန်တယ်ကျန်တယ်ရတော့ full honesty သွားမယ် confidential issues မဟုတ်အဲ့ဒါမင်းပါလေ primary 5 6မှာပါလေအဲ့ဒီဟိုအရှိက frontal control ကချိတ်မိသွားလားဘယ်လိုဖြစ်လို့အဲ့လိုရုတ်တရက်ကြီးကိုလူနောက်တယောက်လိုဖြစ်ပြီးလိမ်မာသွားဟုတ်ကဲ့ဟုတ်ကဲ့ primary 6မှာလုံးဝလိမ်မာသွားတာဘာဖြစ်သွားလဲဆိုတော့ဘာဖြစ်သွားလဲတော့မသိဘူးစာလုံးစာရင်းအမှတ်တွေကောင်းလာတယ်လို့သတိထားမိတယ် primary 5 6မှာအမှတ်တွေစကောင်းလာတယ်ဒါပဲအဲ့လိုပဲတည်သွားတယ်လူမှန်းတည်သွားတယ်ကိုယ့်ကိုတည်သွားတယ်ကွာအဲ့လို memory တော်တော်များများလည်းအဲ့ဒါနောက်ပိုင်းမှလာတာအဲ့လိုလူကြီး memory လေအခုရှိတဲ့ memory တော်များလည်းအဲ့ primary 5နောက်ပိုင်းမှလာတာအဲ့ primary 3 4လောက်က autopilot ဟာမျိုးများတယ်တစ်ချက်တစ်ချက်ပဲပြင်ပြန်မှတ်မိတာကွာအဲ့လိုအရင်စဉ်းစားလိုက်တာတော့အဲ့လိုအိတ်ခင်အိတ်မပြောခင်ကြားဆက်လို့ဘာလို့မှပဲအဲ့လို memory တွေထွက်လာတယ်စော်ပိုင်းကြတော့ see အဲ့တော့အဲ့တော့ငါမှတ်မိတာနာမည် name တော့ drop လိုက်မယ်ကွာတည်တာစစ်နိုင်တီဟာဦးကွာအခုဆိုခဏခဏညီမ celebrity ပါတွေ့တယ်ကွာတည်တာစစ်နိုင်နဲ့မင်းနဲ့ဆိုမင်းမွေးနေမှာပါဖိုးကြီးเจ้าမှာပါထိုးတာကွာတည်တာတကယ်တော့ရုပ်ပေါက်တယ်အဲ့ဒါကြီးဟုတ်တယ်နာမည်မလုပ်ပါနဲ့ကောင်းပါဘူးအဲ့ဒါဘောအဲ့ဒါရပါတယ် fine ပါတယ်ပေါ်တာပဲငယ်ငယ်တော့ကတကုံတက်မှာလည်းရှိတယ်တန့်စင်ဦးလားပါလားမသိဘူးဒီကောင်ကလည်းမင်းကို kait ဟုတ်တယ်တန့်စင်ဦးနည်းနည်းလွတ်နေရမင်းကလည်းမင်းကလည်းကြိတ်တယ်ဒီကောင်ဟာဆိုးဆိုးတာငယ်အဲ့လောကပျောက်သွားတာလို့ပျောက်သွားပြီဘာဖြစ်သွားလဲဆိုပူစီကြီးပါဖြစ်သွားတာအဲ့ဒါကိုယ့်ကိုယ်ကိုယ်ကမကြိုက်ဘူးပူစီပါဘူးပူစီကွာလောကပူစီရန်နေပိုင်းမဖြစ်ရဲတော့တာပါရန်နေဖြစ်ဆိုရင်တော့မဖြစ်ရဲတော့တာမဖြစ်တော့တာမဟုတ်လားမဖြစ်ရဲတော့တာလောကပူစီသွားတာထိုးမလားဆိုမထိုးတော့ဘူးအခုဆိုအဲ့လိုမျိုးလေလာဘလောက်ဆော့ပြီးဆော့ပြီး sorry ပဲပြောပြီးတော့ပြီးလစ်ပြီးသွားမယ်ကွာဒီလားမထိုးတော့ဘူးချင်းအဲ့လိုကြီးဖြစ်သွားတာငါဆိုကြရင် short fuse ဖြစ်တယ်သိရမလားအဲ့လိုငါပုံမှန်ဆိုရေးတဲ့သဘောကောင်းတယ်ကွာဒါပေမဲ့နည်းနည်းငါ့ကို trigger လဲလို့ရှိရင်လုံးဝအဲ့လိုမျိုးပြန်ကြိတ်ချင်တယ်သိရမလား McDonald's မှာဖြစ်တဲ့ဟာမျိုးဆိုတော့သွားပြီးတော့ Scottish Bay ကိုသွားပြီးလုပ်လိုက်တယ်မင်းက McDonald's ကိစ္စလေးပြောပြလိုက်ပါအောင်အဲ့ဒါပုံရဲ McDonald's ကိစ္စဘူးလေဆိုတော့2019ဖြစ်မယ်နဲ့တူတယ်အဲ့တော့2019အေးအဆောင်နေတဲ့အိမ်ရှိမှာ McDonald's ဆိုင်ရှိတယ်ကွာအဲ့ဒီညကတကယ်ချင်းနေစုပြီးတော့ပါရုပ်ရှင်ကြည့်နေလားပါလားမသိဟုတ်တယ်မလားတကယ်ချင်းဘိုက်စားတယ်ဆိုပြီး McDonald's ကိုသွားတာMcDonald's sign เนี่ยโอ้ဝင်เนี่ยอ่ะไอ้สายเนี่ยมาเนี่ยไอ้โหล racist เนี่ย sign เนี่ยสกาฤပြောน่ะกว่าบดุออกมา directly ပြောอ่ะတော့မဟုတ်ဟို just generally honor ပါမျိုးไอ้เฉยเนี่ยงาก็งาငโกเรีย racist ပါညာဆိုအရင်မကြိုက်ဘူးกว่าဟိုဟိုအားပြီးအားပြီး CTC ဆက်အောက်တယ်เนี่ย racist ဟာမျိုးเนี่ยခံထားတာရှိတာအဲ့ဒါเนี่ยအပြင်လဲရောက်တော့ main စီကိုရောက်လာမင်းอ่ะไอ้တော့ငါမှတ်မိမင်းမျက်နှာမှာ watchan လာ Mario Badass school လာမသိဘူးတို့ထားတယ်တိလာကာပြေတော့ပြောပြပြေတော့ဆိုပြေတော့ပြောလိုက်မင်းပြောလိုက်အဲ့တုန်းကအိမ်မှာလာအိမ်မှာသူများအိမ်မှာသွားရင်မှာသူများအိမ်မှာတငယ်ချင်းအိမ်မှာသွားရင်မှာတငယ်ချင်း6ယောက်ကစုပြီးသွားရင်အဲ့ဘယ်လိုအိမ်မက်ဒေါ်နယ်ကိုသွားလဲဆိုတော့ညီလေးတို့အိမ်ကိုပြန်ပြီးတော့ညီလေးတို့ sleeping bag တွေသွားတိုက်တန်တွေပစ္စည်းတွေသွားယူလာအဲ့တော့ဟိုဘတငယ်ချင်းအိမ်မှာအိတ်တော့မှာဖြစ်တဲ့အတွက်အဝတ်အစားအစားညာဝတ်အိမ်ဝတ်လိုက်ပြီး
တော့ရပါတိုက်ပြီးွားပြီမျက်နှာပဲတက်ပြီးွားပြီလုံးဝ routine တွေပါ skin care อ่ะအဲ့တော့ရှစ်လို့တူနာဘာညာတော့အကုန်လုပ်တော့နောက်ဆုံးအမှဝက်ချံပေါ်မှာပါဟို drying lotion drying agent ဟာလေတင်ထားပိုင်းအောင်လေတင်ထားပါလေတင်ထားပြီလုံးဝ Apollo တော့လဲကွာ slim ဘက်ကလည်းလွှဲထားသေးတယ်ပြီးတော့ဟိုအော်ဗာလေပကြားမှာ species 1 set နဲ့ကွာဘယ်သူမှအပြင်မှာ UK မှာအဲ့လိုအပြင်မထုတ်ဘူး species 1 set နဲ့အဲ့တော့ထွက်ပြီးတော့ဝင်သွားတော့မှဟိုဘေးရရောက်လာပြီးတော့ are you deaf ဆိုပြီးတော့စပြောတာဘာပြောမလဲနားမလဲဘူးအင်္ဂလိပ်စာလည်းမကောင်းဘူး Scottish accent နဲ့ဆိုတော့ကြာဆက်ပြောရည်ဆိုတော့အဲ့တော့ are you deaf ပြောပြီးဘာဆက်ပြောလဲမင်းရဲ့မျက်နှာကွာလာပြီးတည်ရမလားလို့တိတ်တည်းလို့အရန်ကတ်ပြီးတော့လေငါလည်းလိုမျိုးလာကတ်ပြီးတော့ပြောတာဟုတ်လေဟုတ်အဘွားပြီးတော့ညီမအေးစိတ်ပဲကြောက်ကြီးလို့ဖြစ်နေမင်းကညိနေတာလို့ပါမင်းက shock ဖြစ်တယ်လို့ဘာမှမပြောဘာ reaction မှလည်းမရှိဘူးဘေးနားကဟိုဟိုအကိုရီအမတွေကလည်းတိုင်းကြည်နေပါပဲအဲ့တော့ငါကရုပ်တည်ကြီးတင်းပြီး play ဒီကောင်အရင်သွားလုပ်လိုက်တာဟုတ်လားပါထိုးလိုက်တာမမူဝါကိုခတ်တာထိုးရင်မမူဝါကိုဟိုကောင်မမူဝါကိုဟိုကောင်ဖိုးကောင်တော့ကဝိုင်းတွေ့တာဟိုကောင်ကတော့ဝိုင်းတွေ့တာအမဟိုမင်းရဲ့ကြည့်အကိုရေကလုံးဝကြက်တီတီွားတယ်နောက်မမျိုးကလာမပြီးဝိုင်းပြီးတော့ကန်ပြီးမနှစ်ယောက်မမျိုးရေမသက်ထားနေရေဝိုင်းကန်နေအဲ့တော့ငါစိတ်ထဲမှာထင်တာကွာဒီလားဟာမောင်ပညာလည်းငငယ်တော့ fighter ပဲအကိုကလည်းသိရမလား never စဘာညာတော့ရှိမှာပါဒီ Scottish ကောင်နေရလေဟိုလုံးဝကြောက်ပါတယ်အဲ့လောက်ကြီးမဟုတ်ဘူးသေးလေးသေးလေးလေးပေ၅ပေပဲရှိမှာအဲ့တော့မရှိဘူးငါတော့ပဲရှိရက်ကမင်းတော့မရှိဘူးဟာဒီလားအဲ့တော့သုံးကောင်မှာသုံးကောင်မှာတစ်ကောင်ကယာကြီးလောက်နောက်နှစ်ကောင်ကတေးတေးလေးအဲ့လိုငါးပေလောက်ပဲရှိပိမ့်ပိမ့်တေးလေးအဲ့ညာဖူသွားအဲ့တော့ငါခေါင်းဖူသွားဘာမှမဖြစ်ပါဘူးဒါပေမဲ့တော့အဲ့တော့ရမ်းမြန်တော့မက်ဒေါ်နယ်ရဲကိုဘယ်ချိန်နဲ့ခေါ်ထားလဲမသိဘူးလားငါတို့ဟိုစိုင်ထဲဝင်နေအစတဲ့အဲ့ကောင်တွေကအဲ့လိုရုပ်ရုပ်လုံလုံရဲခေါ်ထားတာနော်ရဲလာတော့လစ်သွားအေးကွာတော်သေးလို့ရဲမရောက်လည်းငါမိသွားတယ်တော်သေးတယ်အေးမိသွားရဲမရောက်တော့လို့အေးဒီကောင်နဲ့၃ယောက်လောက်ငါ့ကိုဝိုင်းတွေ့တာကွာခေါင်းတွေရောပါရောကျိတ်ဟုတ်တယ်အေးကွာဟုတ်တယ်အဲ့တော့ခေါင်းခေါင်းကဖူသွားခေါင်းကဘာလို့ဖူသွားလဲဆိုတော့အနောက်ကဝင်ရိုက်တာလေအနောက်ကနောက်ကတခေါင်းဖုံးဖုံးဖွင့်ကဖြုံးဝင်ကလာရိုက်ရဲ့အရှိကောင်ထိုးနေတဲ့အချိန်မှာအနောက်ကတခေါင်းကကိုယ်စားဖင်ဝင်ကလာဖင်ဝင်ကတော့ကိုယ်စားဖင်ဝင်ကတဲ့ကောင်လှည့်ကြည့်ပြီးကိုယ်စားကန်တဲ့ခါမှာနောက်ကကိုယ်ကခေါင်းထိုးလိုက်တာဟုတ်တယ်ဟုတ်တယ်ငါဖေကိုပုံကတည်းကလည်းတီးတယ်အေးဖေကိုပုံကတည်းတီးသွားတာကတီးလိုက်တယ်တီးလိုက်ဘယ်သူမှဘာဝင်မလို့အော်တော့ကြည့်တယ်အေးအကုန်လုံးလည်း shock ဖြစ်သွားလို့နေမှာပါတီးလိုက်ပုံမှလည်းငါအဲ့လိုမျိုးထိုက်မို့ကွာအဲ့လိုအကုန်လုံးရှင်မှာအလုံးဝအေးအေးစေးတရားသမားဘာညာပေါ့ဆိုတော့အဲ့လိုလှုပ်လိုက်တော့လွတ်သွားတော့ပေါ့လူဒီကွာ Glasgow ကတော့အမှတ်တရရဲ့အများကြီးပဲ Glasgow ကဂျာကြီးနဲ့အမှတ်တရအများတယ်ကျော်ရမ်း Glasgow ကမင်းတို့ကအမှတ်ရမြိုင်မယ်ငါကမင်းပြောသူပဲကွာတိလားငါတို့ကအဲ့လိုကြောင်းတက်တယ်နောက်ဟိုဒါပဲကွာဂျင်သွားတယ်ဒါပဲရှိပြီးတော့ငါ memory အများကြီးမမှတ်မိတော့ဘူးကွာအခုဟိုအခုပြောတဲ့ဟာတောင်ကြည့်ကွာဒီ day တွေကမင်းပြောလို့ငါသိတာငါအကုန်မမှတ်မိတော့ Yeah ဟုတ်ကဲ့အချိန်တော့ငါတော်တော်လေးကို cranky ဖြစ်တယ်ကွာတိလားဟို weight ကလည်းချနေ suspect လို့ကျင်နေပါညာစားလည်းလို့မင်းတို့အာနာအဲ2017 2017လေးလပိုင်းက weight မချသေးဘူးဘယ်လိုလဲကိုရဟိုပါကိုပြောင်းမှဟို West Village ကို70 flat 72ကိုပြောင်းမှ flat 72ပြောင်း West Village ကဟိုခန်းမှာမဖြစ်သေးဘူးဟို Ranger ရို flat မှာမဖြစ်သေးဘူးဟိုကမှအေး flat 72ကိုရောက်မှာဟုတ်လားပိုတိတာရောက်မှာအဲကြောင်သူရောအသေးဝိတ်ချတာလေအဲ့မှာမှာဟို Witavix တွေ Witavix Serial နဲ့ဟို Open Pro Unsweetened Swap ဟာ Almond Milk နဲ့အေးကွာအဲ့ဒါပဲပြီးရင်ကြက်သားကိုဒီတိုင်းရေလုံးပြုတ်ကွာစားလေးနဲ့ပဲဒါပဲတော်တော်ရုံမှုကောင်းတယ်ကွာအဲ့ဒါကြီးအဲ့ဒါဟိုအဲ့ဟိုအဲ့တော့တော်တော်လေးဘယ်လိုပြောလဲ mentally အရန် strong ဖြစ်တယ်ကွာသိလားဟိုငါကတခုခုကိုအရန်လိုချင်လို့ရှိရင်အဲ့တခုပဲအရှိပဲကြည့်ရကွာကျန်တာဘာမှမလိုချင်တော့ကွာအဲ့အချိန်အဲ့အချိန်မှာတော့လုံးဝစေးချောင်းလည်းလုံးဝအောင်အောင်ရမယ် body လည်း fit ဖြစ်ကိုဖြစ်ရမယ်ကွာအဲ့အရန် size မမှတ်ရှိရဖြစ်တယ်ကွာပဲတော့လာရှိရငါအိမ်မှာအိမ်မှာအချင်းရှိပြီးတော့ six pack မထွက်ရတော်တော်လုံး six pack ဆိုတော့တော့ဆိုပြီးတော့ဟုတ်တယ်ဟုတ်တယ်အဲ့တော့အဆောင်အောက်တက်မှာအဆောင် basement မှာ gym ရှိတာလူများဆိုဂျင်သွားရတယ်ကွာတခု gym က 24/7 ဖြန့်ထားတာကွာမင်းအကြောင်းကပြန်လာလို့ညတကောင်လည်းသွားဆော့လို့ရတယ်မနက်စောကြီးလည်းသွားဆော့လို့ရတယ်အဲ့ဒါမှာ six pack မထွက်တကယ်တသက်လုံးမထွက်တော့ဘူးအမှန်ပဲအဲ့ရောင်ထွက်ပြီးနောက်ခုပြန်မထွက်တော့ဘူး six pack လေထွက်သွားတယ်လေအဲ့ရောင် six pack ထွက်သွားတယ်အဲ့ရောင်ထွက်သွားတယ်လေခုပြန်မထွက်တော့ဘူးလို့လို့မရအေးရှိပါတယ်မှတ်ပြီလားနောင်းလို့လေးကင်ပြီးတော့မိပြတ်သွားတယ်ညမှတ်ပြီလား UK မှာမိပြက်လေဗျာဟုတ်ပြီလားဟုတ်ပြီပြက်လေအဲ့ညမှာဒုံးရိုက်တာ AF တဘောကဟုတ်လားအဲ့ဒါကြောင့် lighting ကကောင်းနေတာ lighting ကကောင်းနေတာ iPhone 8ဆိုရတာ iPhone 10လား iPhone 10ဝင်တာအဲ့တော့2018နော်အဲ့ဒါကြီးကွာပတ်စံကိုရေးလို့သုံးလားအဲ့ဒီတော့
means ngao kwa amyan an conversation ni pyo amyan an ba da kwa dilah mean scotland ma ni ge life ko pyan ni lo ya yin pyan ni chin ne bo pyan ni lo mho scotland ni ge life ko pyan ni chan mho second chance ya chin la eh ah second chance အခုကြည့်ခုကြည့်နေမဲ့ viewer တွေကိုလည်းအဲ့ဒါလေးပြောကြတယ်တကယ် chance ကနှခါမလာဘူးနော်လူကြီးတွေကအမြဲပြောတယ်ဟာနောင်လာနောင်မရတာဘာညာဟာခေါင်းထဲမှာမရှိဘူးသူနောင်လာနောင်မရအော်ရောင်ရပေါ့ငါဘာမှမဟုတ်တာလုပ်နေမှာမဟုတ်တာအဲ့လို like as if it doesn't apply to me I always act like hello if somebody comes and tell me hello I may regret him and or maybe I feel it doesn't apply to me အဲ့လိုမျိုးထင်ခဲ့တယ်ဘာဒါပေမဲ့တကယ်တော့အဲ့ second chance တကယ်မလာဘူးနော်ဘယ်လိုလဲဆိုတော့တက္ကသိုလ်၄နှစ်တက်ရမယ်တက္ကသိုလ်သွားတက်တာတော့ဒါပေမဲ့အုံတော်နဲ့မှာတက္ကသိုလ်သွားတက်တယ်လို့မရှိဘူးအုံတော်မှာပျော်ဖားပျော်ကောင်းတယ် UK သွားရတော့မယ်ဟာပတ်စံတွေတက်ပတ်စံတော့4000ရှိတယ်ဘန်ထဲမှာ3000တုံးလို့ရပြီအဲ့လိုဘာမှ AC ပဲကွာပြင်ငါဟိုဆောင်းဝဲကြလဲကိစ္စမရှိဘူး reset ပြန်ဖြင်းအောင်လဲငါအုံတော်ကောင်းတယ်အဲ့လိုမျိုးအမြဲတမ်းကိုယ့်ဘက်မှာ backup I have something that I can fall back to ကွာအဲ့လိုအမေရတယ် supportive ဖြစ်တယ် fearless supportive ဖြစ်တယ်အဲ့တားလေရတဲ့လို့ပဲလို့ဘာမှမဖြစ်ဘူးမအောင်လဲဘာမှမဖြစ်ဘူးရန်ကုန်ပြန်လာခဲ့တော့အမေတို့အမြဲချူဆိုနေမယ်ဒါဘာညာအမြဲအဲ့လိုပြောတော့ဘာမှမဖြစ်ဘူးအစ်စီပဲ I have no obligation to pass အဲ့လိုကဘာမှမရှိဘူးအလုံးမရတဲ့ပြဿနာမရှိဘူးအဲ့တော့ဘာဖြစ်လဲဆိုတော့စောက်လုံးဝမလုပ်တာစောက်သူများရဲ့စာမလုပ်ဘူးဆိုတာလိန်ပြောနေတာညီလေးစာမလုပ်ဘူးဆိုတာကြောင်းလည်းမတော်ဘူးစောက်လည်းမကင်ဘူးဘာစာသင်နေမှလည်းမသိဘူးဘယ် subject ကဆရာဘယ်ဆရာမှလည်းမသိဘူးသူတငယ်ချင်းကြောင်းအတန်းလေးကဘယ်သူရှိမှလည်းမသိဘူးဘာမှတော့မသိရအဲ့လိုမလုပ်တာစာမလုပ်ဘူးဆိုတာအဲ့လိုမလုပ်တော့တနှစ်ကတနှစ်မှာ4လရှိ1 semester မှာ4 months ရှိအဲ့တနှစ်မှာ8လစာလုပ်ရတယ်အဲ့တနှစ်မှာ8လတက်တဲ့အချိန်မှာမလုပ်လဲဆိုတော့ညမနက်ပေါ့မနက် 4 AM လောက်ထိကမအိပ်ဘူးဂိမ်းဆော့ရရုပ်ရှင်ကြည့်တယ်ဟောနေချင်လို့နေတယ်ဟောနောက်နေ့နေလဲ2နာရီလောက်ကြာမှထလာပြီးတော့ breakfast စားရတယ်အဲ့ချိန်မှာရာကြီးကလည်းအရန်ချစ်တယ်ဟောအရန်ချစ်တော့ညီလေးတို့ကအကုန်လုံးဖွယ်ထားပေးရအေးမင်းနိုးလာနေစားလို့ရအောင်လို့ဟိုမှာဘုတ်တွေစားတောက်တွေတိတ်ကူဝေးဝယ်လာပြီးနှုတ်လေးပါအမြဲရေးပေးတယ်အာဘုရား enjoy this ဆိုပြီးတော့ pocket money ဆိုပြီးတော့300စာအိမ်ကပေးတဲ့တစ်နှစ်ကိုဒေါ်လာပေါင်4000အပြင်ကိုကိုကြီးဆရာကထပ်ပြီး pocket money 300တစ်ခါပေးတယ်40လား30လားမသိဘူးပေးတယ်အဲ့တော့ပြည့်စည်ပြီွာသီးလားလုံးဝဟို blame ရမှာဘယ်သူမှ blame လာမဟုတ်ဘူးွာဒါပေမဲ့ပတ်စံတွေကရေလုံးဝပတ်စံအသေးရှိနေရွာအဲ့လိုမျိုးဟိုအခုခေတ်လူတွေဆိုတော့ဟိုသိရမလားတစ်လောက် 1000 လောက်သုံးရင်ပြန်လာအများကြီးသုံးပြီးထဲနေရပါသေးမလားကိုရောကတလားဘယ်လောက်သုံးလဲဆိုတာ limit ကိုမရှိဘူးကွာဒီလိုမျိုးတွေလုပ်ခဲ့တာပြီးတော့အဲ့တော့ဘယ်လိုဖြစ်သွားလဲမသိဘူးတကယ်ပြောရရင်ငါတို့ကပတ်စံရှိတာလည်းမဟုတ်ဘူးကွာနားထောင်နေလို့ရမတင်တမျိုးတင်မယ်နှစ်ယောက်လုံးကဒီဟို scholarship funding နဲ့ရတာအဲ့တော့ scholarship ကဟို allowance ပို့ပေးတယ်အဲ့ allowance ပို့ပြင်ဟိုအဲ့ allowance ပို့ကွာ sensible ဖြစ်လို့ရှိရင်ပတ်စံမှာစုလို့ရပါဆိုတော့မင်းမလာခင်တော့ငါနှစ်တိုင်းပတ်စံစုရကွာသိလားအများနဲ့ every year မှာငါ saving ရှယ် save 10%မတလာကိုပေါင်400ပေးသုံးတယ်ဆိုအဲ့ပေါင်40ထွက်တယ်တလာကိုမင်းနဲ့ရောက်လောက minus စီပါပြောက်အောင်တော့အဖိုးတို့ပါထပ်တောင်းရတယ်ပစံအဲ့လိုဖြစ်ကုန်တာဒါပေမဲ့မင်းပြတဲ့မဟုတ်ကွာနှစ်ယောက်အဖော်ရှိတော့ပူသွားပြတယ်ပူစားပြတယ်ကွာဟိုတစ်ခါလေးဟာဆိုဘာလဲနီပေါ်နူတဲသွားမယ်တို့ဟာဘယ်ဆိုင်သွားမယ်ညာဆိုင်သွားမယ်တရုတ်ဆိုင်သွားမယ်ဟိုတစ်ခါလေးတော့နေတိုင်းပဲအေးမင်းကနေတိုင်းပဲ take away စသားကင်လဲဝယ်စားတယ်အေးပီပီရီတို့ပါနေတိုင်းစားတာအေးအဲ့တော့ပြောချင်တာအဲ့လိုအရင်ပြောခဲ့တယ်အာလိုဗီယိုရဲ့ဟာသွန်ပြောကောင်းလဲကွာမဘွားကြီးကဖားနေလားအဲ့လိုပျော်လဲပျော်ခဲ့တယ်ကိုယ့်ကိုလည်းအတိပရော့ဖြစ်တယ်အာမသိရင်တထေးပဲကွာတင်မလားပေါင်းတဲ့လူတွေကလည်းလောကကြီးတက်ကြီးတက်အဲ့လိုဒူဘိုင်းကတထေးတို့ဟိုတရုတ်ပြည်ပြည်ကြီးကတထေးနေတယ်ပေါင်းတယ်အားလုံးကဘော်လာပဲကိုယ့်ကိုဆောက်ဆရာကြီးပေါ့အဲ့လုံးကဆရာကြီးပေါ့လို့ထင်တာဒါပေမဲ့အဲ့ပျော်ပြီးခဲ့တယ်လေးနှစ်လည်းပြီးရောအော်ကြီးဘလို့အောင်လာလဲလူတိုင်းမေလူတိုင်းတီမှာသိချင်မှာဆိုလို့ကျွန်တော် A က grade ကို A ကနေ G ထိရ H ထိရဘူးလေ A B C D E F G Hไอ้สระอ่ะพี่ฉันได้มาปี้ได้ CWCR พี่รอ MV เอลอคริกอส่งอย่างอู้เลยตะคู่ยินดีชิมป่ะเนาะ CWCR นี่ก็ไม่ชิมป่ะเราคริดิตวิธเฮลโลกว่าโห H ก็บาเลยสรแล้ว G ก็บาเลยสรนามเยี้ยนามหมั่นออยี้มั้ยสุรัตน์นามหมั่นออยี้ยังยายอยู่ G3 ไปพี่เออ H ก็ซึ้งซ่าจิไล่แล้วกว่ากู H ก็เอาออกดอยากอู้ล่ะฮะ G แท้เอาออกดอยากอู้ล่ะฮะကျော်ရရဘူး H ဘယ်သူမှမရဘူး H ကနာမည်မှန်အောင်မရဘူးသူတို့ဘယ်လိုလောက်ရမလဲပညာမျိုးတင်တယ်တင်ပညာမျိုးတွေပါတခုလွဲသွားတယ်ထင်တယ်သူကဟိုအဲမှာဘန်းအကောင့်မှာမျိုးတင်ပညာတကယ့်နာမည်ကပညာမျိုးတင် VIP မှာပညာတင်အဲ့လိုဖြစ်နေတော့တခုခုမှားရေးမိသွားတယ်အဲ့သုံးလုံးနဲ့ကမှောက် H ဖြစ်သွားတယ်အဲ့ဒါထားတော့ A to H ရဘူးလေဗျဘယ်လိုအောင်လာလဲဆိုတော့
အဲ့လိုရှစ်လတင်ပြီးွားလို့ရှင်ရန်ကုန်ပြန်ရတယ်ရန်ကုန်ပြန်တိုင်းပြန်တိုင်းကျူရှင်အမေကအရန် support ဖြစ်တာငါသားလေးစာမရခဲ့ဘူးဆိုပြီးတော့ဘယ်ပါသားလို့ဘယ်ပါသားလို့အေးလိုက်စုံစမ်းမယ်မိုင်မအရန်ရှာရခက်တာဟိုကဘာသာရင်းနဲ့ဒီကဘာသာရင်းလောကမတူ final element analysis တို့အဲ့လိုမျိုး mechanics of solid တို့ mechanical structure တို့လိုက်ရှာရင်ရှာလို့အရန်ခက်တယ်ဗျဟိုအရင်ကလေ context တွေလည်းသိမရှိတော့အရာအောင်ရှာပြီးတယ်စံမရဟို power engineering တို့လုံးဝဘယ်ဟိုကျောင်းอ่ะล่ะဒီကျောင်းอ่ะล่ะဒီကျောင်းอ่ะတကယ်မြန်မာပြည်မှာရှိသမျှအကျောင်းနေဆရာဆရာမတော့လိုက်ရှာပြီးတော့ကျူရှင်ကိုပတ်စံနေအများကြီးပြီးပြီးတင်ပေးတယ်။သွားတင်တော့တစ်လအတွက်တစ်လအပြတ်ပေါ့ရန်ကုန်မှာတစ်လအပြတ်လုတ်လိုက်တယ်။ဆိုတော့ receipt ပြန်ဖြေတယ်။ဖြေလိုက် A ပြန်ရပါအောင်။ A ပြန်ရသွားပြီးတော့အောင်ပါအောင်အဲ့နှစ်ကအဲ့လိုပဲနောက်နှစ်နောက်နှစ် year 3 round อ่ะဆိုရင်12ဘာသာရှိတယ်။10ဘာသာကြာတယ်။10ဘာသာလောက် receipt ပြန်ဖြေတယ်တစ်လအတွက်မှာအကုန်အောင်လဲ။အဲ့တော့အဲ့လိုမျိုးနဲ့ပျော်လာတာကွာအဲ့တော့ငါ strong proud ဖြစ်တယ်ကွာတင်လားငါဘာစာမလုပ်ခွင့်နဲ့အောင်တာဘာညာဒါပေမဲ့ဘာဖြစ်လဲဆိုတော့တကယ်လဲ feel တဲ့ရောက်ပေါ့အလုပ်လုပ်တယ်အလုပ်လဲရအလုပ်လုပ်တယ် feel တဲ့ရောက်ပေါ့ဘာဖြစ်လဲဆိုမတုံးကြီးဖြစ်နေတာဘာမှမဟုတ်မသိခဲ့တာကွာဘာသိလဲအခုမင်း engineer ဘာသိလဲ mechanical engineer ဘာသိလဲဘာမှမသိဘူးကားအကြောင်းသူများဆိုလား mechanical ဆိုတော့မင်းကားနဲ့သိမှာပေါ့ကားအကြောင်းမသိဘူးအဲ့ဒါ mechanical ဘာလို့ရတာလဲအော်အဲ့လိုကတော့တင်ချာရပါတော့တွေ့ရတယ်ဘာလို့မလုပ်မသိဘူးအဲ့လိုမျိုးအဲ့တော့ရုံရုံကတော့လုံးဝတုံညာကနေစရတယ်ဗျအဲ့အချိန်မှာသူများကိုယ့်ရဲ့ဘေးနားကလူတွေကအကုန်လုံးတက်နေပြီရုံရုံတော့ရုံရုံတော့ဘာလို့လုပ်ရလဲဆိုတော့အဲ့လိုပေါ့ဟိုအခုရေနံရုံမှာလုပ်တော့ရေနံရုံတော့အကုန်တငယ်ချင်းနဲ့အကုန်တွတ်တက်နေပြီဗျာသူတို့ဘာသူတို့ terms တွေနဲ့ခေါ်ဟိုကဟိုကတွတ်နေဒီဟာတွတ်နေပေါ့ကျွန်တော်လည်းအခုလည်းမသိသေးဘူးသူတွတ်ဒီတွတ်ပေါ့အဲ့တွတ်ရတာအများကြီးဆိုကျွန်တော်ကဘာဘေးစိန်ငေါ်လို့ပြောမရှိဘူးအဲ့ရုံရုံတော့မှအတိတ်ကုန်းလောက်ရတာဗျာအဲ့လိုဟိုအရန်လဲအောက်ကျွားရဲကိုယ့်ကကိုယ်လဲဟို it's very humbling အဲ့လို if I had studied well ဆိုလို့ရှိရင်ကွာ I would be in a much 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 better place ကွာ in terms of both knowledge and ဟို career wise ပေါ့ဟိုမှာအကြီးအကျယ်နောက်လိုက်ရတော့အမြဲတမ်းပြောပြတယ်ဟေးဟိုအဲ့မှာဆိုလဲမင်းကအငယ်ဆုံးကွာဒီတာအကုန်လုံးကလဲချစ်တယ်ကွာမင်းတို့တငယ်ချင်းတွေဆိုလဲဟိုဘယ်လိုပြောရမလဲတငယ်ချင်းအုပ်စုထဲမှာလဲမင်းကအငယ်ထဲမှာပါတယ်ကွာယူနီရောက်သွားတော့လဲမင်းကငါနဲ့နေရတယ်ပြီးတော့ friend group ထဲမှာဆိုလဲမင်းတို့တငယ်ချင်းတွေတော့မတီးကွာဒါပေမဲ့မြန်မာအဖွဲ့ထဲမှာဆိုမင်းကတကယ် baby လေးကွာကျန်တဲ့အမကြီးတွေဆိုလို့ရှင်လိုက်30ဝန်းကျင်နေအောင်ဘာညာရှိတယ်ကွာအဲ့လို pamper လောက်ခံထားရတယ်ပေါ့ကွာအိမ်မှာလဲအမေကြီးကမင်းကိုအရန်ချစ်တယ်ကွာအဖိုးဖွားဆိုလဲအရန်ချစ်တယ်ကွာအဲ့လိုနေရတယ်မင်းအခုဒီဘာမှမတီးပဲနဲ့ဒီအလုပ်ခွင်ထဲကိုရောက်သွားတယ်ကွာတကယ်ဟိုမင်းကိုအဲ့ deep end ကိုတကယ်ကန်ချရတဲ့အတိုင်းပဲကွာအဲ့မှာမင်းဘလို့ adapt ပြန်လို့လဲဆိုတော့အရန်ကွာတယ်ကွာမင်းဟိုဒီ office setting ကိုရောက်သွားပြီဆိုတော့မင်းဒါ corporate world ကိုဝင်သွားပြီကွာပြီးတော့မင်းက zero ကနေဝင်ရတာကွာဒါပေမဲ့မင်းရဲ့ expectation ကအကြီးပါဆိုတော့မင်းက Glasgow ကလာတဲ့ graduate exactly bro အဲ့ဒါကြီးကအရန်ဆိုတာ bro အဲ့အဲ့ prejudice ကြီးကအတေဆိုတာအဲ့လိုဟာတော့ UK ကပြီးလာတာဟာ DC ရဲ့မြီးအဲ့လို DC ဆိုတာ anyway somebody high up အဲ့လို my company မှာ review ရတယ်တော့အခုလုံးလုံးနေ company ရဲ့ဟိုလူကြီးရဲ့လူကြီးရဲ့အမီးပေါ့အမီးဖြစ်နေတာပေါ့အဲ့တော့ဟာသူ့ရဲ့အဲ့လူကြီးရဲ့မီးဒီကောင် UK ကပြီးလာတာအကုန်လုံးအရန်တော့အရန်တက်ပဲထင်တာအဲ့လိုအကုန်လုံးအဲ့လိုအခန်းလေးစားတယ်အဲ့လိုဘာမှအလုပ်ကအခုမှစောင့်နေတာအကုန်လုံးခေါင်းငုံပြီးသွားတာတွေအဲ့လိုအရန်လေးစားပြီးအလေးထားပြီးတော့ကိုပညာလို့ခေါ်တာတွေအဲ့လိုတကယ်တမ်းသူတို့ကအသက်တရ50 60 80ပေါ့အဲ့လိုမျိုးပေါ့အဲ့တော့ဘလို့အထက်ဘလို့ရလဲဆိုတော့ I stuck out like a sore thumb လုံးဝပထမရောက်ချင်း3လ4လလောက်ကလူတိုင်းနဲ့ရန်ဖြစ်တာလူတိုင်းနဲ့မတည့်ဘူးလူတိုင်းကြည့်မရဘူးဘာလို့ကြည့်မရလဲဆိုတော့ကိုကကိုတွေ့တာနဲ့တန်ပြောတာဒါတွေ့ရမှာဒါတစ်ချိုက်ဘူးဒါမှားရတယ်ထင်ဒါအဲ့လိုမှားနေတယ်အဲ့လိုထောက်ပြအခုမှရောက်ပြီးတော့အဲ့လိုမျိုး structure ကြီးပြင်ပလိုက်တာတို့အဲ့လိုသူတို့အဲတခု example perfect example ပေးရမယ်ဆိုရင်ရုံးမှာ learning club ဆိုတဲ့ society တခုရှိတယ်အဲ့ society မှာ they always have this core members အဲ့လို you know previous member တွေလည်းရှိပြီးသွားပြီသူတို့မှာအမြဲလုံယူလုံစင်လေးရှိတယ်ကွာသူတို့ easy going လေးပဲ learning club ကို society ကို easy going လေးနဲ့ပဲသွားတက်တယ်ဒါပေမဲ့ဒီလေးကြတော့အဲ့လိုမဟုတ်ဘူးရုံးမှာအတိအလုံးလောက်ရတယ်အရန်ကြိုးစားရတယ်တနေ့ကို17နာရီလောက်အလုပ်လုပ်ရတာကွာ overtime နေနေတိုင်းဆင်းရတယ်မနေ့ရှစ်ည၈အဲ့လိုမျိုးပေါ့လို့တော့သူတို့ learning club society နဲ့သွားတဲ့အချိန်နိုင်ဝတ်တနာရီညတို့အရန် precious ဖြစ်တယ်ဘာလို့ညလေးရဲ့ work hour တနာရီလောက်ကိုသူတို့ပေးရတာအဲ့တော့သူတို့က systematic မဖြစ်တာ ड़ी အဲ့လိုသူတို့မှာ meeting minutes မလုပ်ဘူးကွာသူတို့ meeting လုပ်ရင်သူတို့ကအချမ်းသာမရှိဘူး meeting လုပ်လို့ရှင်သူတို့မှာအဲ့လိုဟိုဗာလဲ work load ခွဲပြီးလို့ရှင်လဲခွဲပြီးတဲ့ဟိုခွဲပြီးတဲ့ပုံစံ ड़ी structure မကြတာ ड़ी ပုံမကြတော့မဟုတ်ဘူးဒါပေမဲ့ it's a society ကွာ it's an extracurricular activity that is outside of work or outside of our job description အဲ့တော့အကုန်လုံး easy going တွေပဲသွားချင်ကြတယ်
ဒီကြောအဲ့ဒါမဟုတ်ဘူးဟာအဲ့လိုအဲ့ဒါဘာလို့မလုပ်လို့လုံးသိနေအကုန်လုံးအဲ့လိုပြင်ပေါ့ပြအဲ့ဒါလေညီလေး group ညီလေးအခုမှရောက်တာအေးအဲ့ထဲကိုတော့ new was new stuff new member ဟာလေပြီးတော့အကုန်လုံးပြောင်းပလိုက်တာကွာအဲ့လိုမျိုးအဲ့တော့ of course there's so much friction everywhere at every department ကွာ like all of my contacts ကအဲ့လိုကွာ whoever I meet with အဲ့လို I clash ပထမတစ်နှစ်လောက်ကအဲ့လိုဖြစ်မင်းအလုပ်ဝင်တာဘယ်လိုရှိပါလဲလူဆိုတော့လေအတက်ဖြစ်သွားတာအခုဆိုနှစ်နှစ်ပေါ့နှစ်နှစ်ရှိပါအဲ့ဒီနှစ်နှစ်အတွင်းမှာဘယ်လိုမျိုးဒီခု clash ဖြစ်တာကနေမှာဘယ်လိုပြန်ပြီးတော့ relationship တွေဘယ်လိုပြန်ပြီးတော့ build လုပ်လဲကွာပြီးတော့ main ကိုအစားဆိုလို့ရှိရင်အဲ့လိုပြောမလဲငါအမြင်ပြောတော့ဒါ just assumption ဟုတ်ချင်မှလည်းဟုတ်မယ်ကွာဟိုအင်္ဂလန်ပြီးတာတယ်ကွာဟိုလိုထောင်းထောင်းတယ်ကွာဟိုလူကြီးသားဘာညာအဲလူကြီးမီးပေါ့အဲ့လိုမြင်တာကနေမှာအခုဆိုလို့ရှိရင် main အပေါ်လူတွေဘယ်လိုအမြင်ပြောင်းလဲလာတယ်လဲ main ရောဘယ်လိုမျိုးအဲ့ဒီလူတွေရဲ့အမြင်ကိုပြောင်းလဲသွားအောင်လို့ main try လုပ်ရတယ်လုံးဝမပြောင်းလို့ဆိုတော့မဟုတ်ဘူးသူတို့အမြင်နေပြောင်းလဲသွားတယ်ခုအဆင်ပြေသွားတယ်လူတိုင်းရဲ့တည့်သွားပြီဒါပေမဲ့တောက်ရှောက်ဒီနှစ်နှစ်လုံးမှာသူတို့အမြင်ပြောင်းခြင်းလို့ဆိုပြီးတော့မလုပ်ခဲ့ဘူးအဲ့ဒါကတော့လေ intention ပဲပြောဖြစ်ဖို့လိုတယ်အဲ့လိုညီလေးတောက်ရှောက်အလုပ်လုပ်တဲ့နေရာမှာ organization ကောင်းဖို့ဆိုတာတစ်ခုပဲအမြဲကြီးတယ် organization ကောင်းရမယ်ညီလေးမှာအမြဲတမ်း end result က organization အတွက်ကောင်းရမယ်ပြီးတော့ productivity efficiency များရမယ်ဒါပဲအဲ့နှစ်ခု8 factor နှစ်ခုကိုပဲ maximize လုပ်တယ်တခြားဟာကောင်းလဲမှမထင်ဘူးလို့ခွဲတဲ့ like me or not ကွာအဲ့တော့နောက်ပိုင်းကျတော့ဘာတိလာလဲဆိုတော့တဖြည်းနဲ့ညီလေး action တွေက6 3လ4လလောက်ဆိုရင်အဲ့ဒါစကားပြောလာပြီကွာပထမမှာမကြိုက်ချင်နိုင်ပေမဲ့3လပထမတစ်ပတ်တစ်ပတ်ဆိုစကားပြောလာပြီအဲ့လို for example learning club တောင်းဟာမျိုးပေါ့အဲ့တော့ပြောရရင်သူ event ပြီးလဲပြီးွားရောအကုန် event ပြီးမှညီလေး report တင်ပြီး survey လုပ်ပြီးအကုန်လုံးပြီးွားရောကွာ event အတွက် report တွေ event အတွက် survey တွေပြီးတော့လို charge တွေ graphics တွေအကုန်လုံးတင်ပြီး submit လုပ်ပြီးသားပဲအဲ့လိုမျိုးသူတို့အရင်တော့ရှီကောင်းရှိလိမ့်မယ်ဒါပေမဲ့အဲ့လောက်မမြန်တော့ဘူးကွာပြင်ကြီးလေးလို့တယောက်ထဲပဲလောက်သွားလဲဟုတ်ချင်မှဟုတ်မယ်အဲ့လိုမျိုး graphics တွေ poster တွေရစာကြီးလောက်သွားအကုန်လုံးတင်းကျုံပတ်လောက်သွားတာကွာအဲ့တော့ဆိုအဲ့တော့ပို positive outcome နောက်ဆုံးကြရင်တစ်ချိန်ကြရင်ရလာမှာကွာ positive outcome ရလာရင်လည်းသူတို့တဖြည်းဖြည်းတည်လာတယ်အဲ့လိုမျိုးဖြစ်လာရင် if you keep being consistent at it one day they will start realizing oh ဒီကောင်ကအကွန်းတန်ရှင်းဆိုလုံနေတာမတက်ဟိုမပြောဆိုမတက်ပေါင်းသိမတက်လို့လားဖြည်းဖြည်းနဲ့နားလည်လာနောက်ပိုင်းကျတော့ true coworkers ပါရလာအခုဆိုတကယ်ညီလေးကိုယုံတဲ့ coworker တကယ် support ပေးတဲ့ coworker ရှိနေပြီကွာအနားမှာအဲ့လိုလူကြီးတွေကလည်းညီလေး decision ဆိုအရန်ယုံတယ်ညီလေး input ကိုအရန်လေးစားတယ်အဲ့တော့ခုနကမေးစရာရှိရပါမင်း0နဲ့လာတာညီလေးက0နဲ့လာတာဘာ background မှမရှိမယ်ဘလို့အလုပ်လုပ်နေလဲပေါ့ဘလို့လုပ်လို့လဲဆိုတော့အလုံးနဲ့ကြောင်းတယ်လုံးဝမတူဘူးအလုံးမှာတကယ်ကို0ရှိနေတဲ့အောင်မှာယာကြီးနည်းနည်းလေးသင်္ချာ IGCSE level လောက်တာကြီး level လောက်ရှင်ရပြီ IG level လောက်သင်္ချာရှိအုံနောက် brain ရှိရင်ရပြီကွာ light pad လုပ်လို့ရတယ်အဲ့တော့ဘလို့ပြောင်းလိုက်လဲဆိုတော့လုံးဝမပြောင်းလိုက်ဘူးဒီတိုင်း coordination တော့နောက်ဆုံးစကားပြောရတော့ဒါပဲဟေးဘေး basic level မှာဆိုရင်တော့ I think ဟို menu feel တော့မတည်ဘူးငါတို့ဆရာဝန်မှာဆိုရင်တော့ဒီ junior doctor တယောက်အနေနဲ့အရေးကြီးတာဟိုလူနာတယောက်ကအသေးအတန်ဖြစ်နေရလားဒါမှမဟုတ်ရင်အချိန်ကြီးကောင်းလားဒါတော့မင်းဆရာဝန်မှမဟုတ်ဘူးကွာတိလားတာမန်လူလဲအဲ့လိုခွဲခြားတတ်တယ်ပြီးတော့ကိုယ့်ရဲ့ limitation ကိုသိဖို့ကွာအရင်ရေးကြည့်တယ်ဟိုကိုမနိုင်တဲ့ဟာဆိုလို့ရှိရင်ငါတို့ဒီမှာလုံအောင်ကိုယ့်ကို you must not try at all လို့ကိုယ့်ရဲ့ senior ကို escalate လုပ်ရမယ်ပြီးတော့ hard working ဖြစ်ရမယ်ကွာဒီကမပြင်းမရေးသားမခိုးဖို့ရေးကြည့်တယ်ငါတို့တော့ကကြတော့ဘလောက်ပဲမင်းတော်နေကွာတိလားမင်း theoretically လဲကောင်းတယ်practically လည်းကောင်းတယ်မင်း PR ဘာညာလည်းကောင်းတယ်ဒါပေမဲ့မင်းရုံးဝင်လာပြီမင်းရုံးမှာဘာမှမလုပ်ဘူးထိုင်နေဆိုတော့ဒါတကယ်ဘယ်လိုမှအဆင်မပြေဘူးအဲ့လို work ethic ကအရင်ရေးကြီးတယ်ဟုတ်ကဲ့ငါတို့ဆိုကွာဟိုမင်းကတော့ငါတို့ family ထဲမှာဆို smart ဖြစ်တယ်မှာပါတယ်ကွာငါတို့အဖေရောအမေရောငါရောဆိုလို့ရှိရင်အလောက်ကြီး genius ဆိုတာမျိုးတယောက်မှမရှိဘူးကွာဒါပေမဲ့ဟိုငါတို့ရဲ့တကယ် true value က work ethic ပဲပေးဆိုလို့ရှိရင်လည်းမနေ့တိုင်းကိုဒီအချိန်မနေ့အစောကြီးထားတယ်ပြေးတယ်သူ့ routine တော့ငါတို့မွေးတဲ့ကသူဒါလုပ်လာတာမပြတ်မကွက်အမေဆိုလည်းအဲ့ဒီတိုင်းပဲသူ့အကြောင်းအလုပ်သူလုပ်တယ်ဆိုရင်သူ့အကြောင်းသားတွေသူအမြဲတမ်း 100% ပေးတယ်သူဒီ present perfect tense ဆိုတဲ့ tense ကို तू တင်လာတာကွာငါ9နဲ့6နှစ်သားလောက်တည်းက तू အကြောင်းသားတွေကိုတင်လာတာကွာ तू ဟိုအခုမှမနေ့မိုးလေးမျက်လုံးဖွင့်ဟိုအဲ့ချင်မူတူနဲ့တင်လဲရတယ်ဟိုသူ့ရဲ့ဟိုအိမ်ကအကူတွေသူ့ကိုနှိပ်ပေးနေနေတင်လဲရတယ်ဒါပေမဲ့သူ့ရဲ့ every teaching session ကို present perfect tense သူ့တင်တာမတူ
she tries to make it creative ပြီးရင် तू တယောက်နဲ့တယောက်ချင်းကို तू like ပြီး cater လုပ်ပေးရလာလမ်းကြောင်မေးကြီးမှာအများတင်တဲ့ friend profile တင်လို့ရှိရင်အများတင်တဲ့ဟာတစ်ခုရှိတယ်ဘာလဲဆိုတော့တော့ပျောက်တာတော့ပျောက်တာတော့ပျောက်တော့ပြတာပါလဲဆိုတော့ she lost her keys ဆိုလို့ကျန်ကြတော့အခုလက်ထဲမှာတော့ရှိချင်းလဲရှိနေမယ်အရင်တော့ပျောက်ခဲ့တာဆိုအခုရှိချင်မှလဲရှိမယ်ဘူးမပြောလို့မရဘူး she has lost her keys ဆိုတော့တေးကြတယ်အခုလက်ထဲမှာတော့မရှိနေဘူးပါအဲ့ဟိုအဲ့တော့ something like that ငါ့ကိုလဲဒီ example ပဲအဲ့ဒါသူ Raymond Murphy စာအုပ်စောင်းနေရစာအုပ်စောင်းနေ example ဟုတ်တယ်ကျော်လာတော့အမေနဲ့အဖေနဲ့ကကြတော့နော်တော်တော်လေးကိုမတူတဲ့လူနှစ်ယောက်ပေါ့ဟိုဘာသာလည်းမတူဘူးကြီးပြင်းလာတဲ့ပုံစံလည်းမတူဘူးအကြိုက်တယ်လည်းမတူဘူးအဲဒါကြောင့်လည်းလင်မယားဖြစ်တော့ပေါ့နော်တယောက်ကောင်းတဲ့ဟာတွေကနောက်တစ်ယောက်ကတုံးနေရအောင်ဒါပေမဲ့ personality ကလည်းအဲဒါကြောင့်အရန်กว่าတယ်ပေါ့နော်အဲ့တော့လည်းဟိုငါမျိုးမေးချင်တာကွာငါဆိုလို့ရှင်ငငယ်တော့အဲ့ဒီဟိုဒီဗုဒ္ဓဘာသာနဲ့ Christian ဈာမငါအရန် confuse ဖြစ်တယ်ကွာဒီလားစနေနေ့ဆိုလို့ရှိရင်လုံမီသွားရတယ်ငငယ်တော့ဆိုပြီးဆန်ဒေးဆိုလို့ရှိရင်ဖခင်ကြောင်းသွားရတယ်ဟိုအဖွားတို့နဲ့ဆိုငါဟိုဟာပရေဆိုရတယ်တခြင်းနေဆိုရတယ်အမေနဲ့ဆိုလို့ဩဃာသာဆိုရတယ်ပေါ့နော်ဟိုပြီးရင်အမေသင်းတို့ဘာလို့မေးလို့ရှိရင်လဲတာလီယာဘာလဲဆိုဗုဒ္ဓဘာသာလို့ဖြေရတယ်ဒီဘက်ကအဖေတို့အမျိုးတွေမေးလို့ရှိရင်လဲတာလီယာဘာလဲဆိုခရစ်စတီယန်လို့ဖြေရတယ်ကွာ so it was really confusing growing up yeah ဟုတ်တယ်အဲ့ဟာအကြောင်းကိုကြာတော့ဟိုလိုပြောမိမယ်ဟိုဘာလဲငငယ်တော့ဟာကိုပြောမယ်ကြီးလာရဲ့ဟာကိုပြောခြင်းဒါကဟိုငငယ်တော့ကြောက်ပါလဲဆိုတော့ religion ဆိုတာဘာမှန်းလည်းမသိဘူးဘာမှန်းမသိဘူးဆိုတာထက်အဲ့လောက်ကြီး seriously အလောက်ကြီးအလိုမျိုးအယုံဆိုင်ပြီးတော့ဒီဟာကိုလှုပ်တဲ့နယ်ဘာညာဆိုတာလည်းမရှိဘူးဒါပေမဲ့ဘာသိလဲဆိုတော့နှစ်ဖက်လုံးကပြောဖို့ကောင်းတယ်နှစ်ဖက်လုံးပြောဖို့ကောင်းတယ်အဲ့လိုဟို Christian ဆိုလို့ရှိရင်လည်းတင်းတင်းကုန်တဲ့အတိုင်းSunday school သွားလို့ရှင်မုတ်တွေစားရတယ်သင်းတွေစိုးရတယ်လူတွေနဲ့တွေ့ရတယ်အဖွားတို့ရဲ့အကားကောင်းစားကြီးစီးရတယ်အဲ့လိုအိမ်မအရန်ဆင်းရဲ့အိမ်မအရန်ဆင်းရဲ့ဘယ်လောက်ဆင်းရဲဆိုတာအိမ်မဟိုငွေချင်းတော့ငါးနဲ့၄နဲ့၅နဲ့၆နဲ့လောက်ပါဆိုမနက်စာက coffee mix နဲ့ instant noodle နဲ့အဲ့ဒါပဲစားရတာမနက်တိုင်းကျန်စာပြမလည်းမသိဘူးအဲ့ဒါပဲစားပြီးတော့ဟိုစိတ်ကြိုက် biscuit ဆိုတာတစ်ခါတလေမှ300လမ်းလား300ပြီးမှတစ်ထုပ်လုံးရတယ်ဗျာအဲ့လိုမျိုးလေးမောင်အောင်ထုပ်စီလေစီရပဲဆိုလို့ဖဲ့ရောကော်ဖီနဲ့တို့ပြီးစားအဲ့လိုပြည်ချင်တယ်ညာပြီးတော့တောက်ကြနေတိုင်းတောက်ကြနေတိုင်းဟိုခွေဝေးရတယ်ထပ်ပါတော့အဲ့လိုမျိုးအရန်ဆင်းရဲ့နေရာလာတော့အဲ့လိုဖွားတို့ကားကောင်းဆိုင်နဲ့စီးရတယ်အဲ့လို church သွားပြီးတော့မဟုတ်ကောင်းဆိုင်စမုတ်တွေစားရတယ်ငွေချင်းနဲ့တို့ရတယ်ဆိုချိန်နဲ့အဲ့လိုပဲဘုရားဘာသာမှာလည်းပြောဖို့ကောင်းတယ်ဟာညောင်ရီသွားလောင်းရပြန်ပြီအဲ့လိုဟုတ်ပွဲရှိရန်ပြီဒီပွဲရှိရန်ပြီအဲ့လိုဖုန်းကြီးကြောင်းသွားရင်လည်းဖုန်းကြီးကြောင်းအစားလို့တွေစားရတယ်ငွေချင်းနဲ့တို့ရတယ် fun it was all fun ွာငွေ religion အဲ့တော့ဒါမဲ့ညီလေးကဘာလဲဆိုတော့အမြဲတမ်းအတတ်တလုံး honest ဖြစ်ခဲ့တယ်။အဖေကမေးတယ်ဘုခရစ်အမေဘက်ကမေးတယ်ဘုခရစ်ဖားဘက်ကမေးတယ်ဘုခရစ်ဒါလေကြီးလန် Christian လုံးမလားဘုရားဆုံးမလားမသိဘူး။အဲ့လိုပဲအဲ့ဒါပဲပြောတယ်။တကယ်လည်းမသိခဲ့ဘူးအဲတုန်းကအဲ့တော့ fine တယ်ကွာငငယ်လေးကလည်းညီလေးကလူကြီးတွေ expectation မရှိဘူး။လူကြီးတွေဒီကောင်အငယ်ကောင်လူဆိုးပြောရဆိုတာခက်တဲ့ကောင်ဖြစ်တယ်တော့ဘယ်သူမှဟောဖြစ်ဘူး။ခေါင်းတော့မရှိဘူး။ဟိုကောင်ပြောချင်တာပြောလို့ရတယ်ငငယ်လေးကအဲ့တခုကအာသာချက်ပေါ့။it wasn't that stressful for me that ជីလာတော့ကြတော့ជីလာရဟာတော့ကြတော့ကိုယ့်ကိုတိလာတဲ့အခါမှာကိုယ့်ကိုဟိုလှုပ်သွားရပေါ့နော်ကိုယ့်ကိုလူကြီးကိုယ်ဆုံးဖြတ်ချက်နဲ့ကိုယ်ဖြစ်တင်တာကိုယ်ဖြစ်မှန်းနဲ့ထင်တာတွေရောရှောက်လှုပ်သွားတာပေါ့ជីလာတော့ကြတော့အဲ့ဒါပါပဲမင်းငါနဲ့အဓိကကွာသွားတာအဲ့ဒါပဲငါ people pleaser ကွာတိလာငါဘေးနားမှာရှိရလူတွေငါပတ်ဝန်းကျင်လူတွေကိုသူတို့စိတ်ချမ်းသာစေခြင်းနဲ့မင်းကြတော့ဟိုကိုဘာမှန်နဲ့ထင်လဲပေါ့နော်အဲ့ဒါလေးအဲ့ဒါလေးတော်တော်ကွာဝါအဲ့ဒါမင်းခုနအလုပ်အကြောင်းပြောလို့ပါမင်းကဘယ်တော့မှအဲ့လိုမျိုးဟိုလူတယောက်ကငါ့အပေါ်ဘယ်လိုမြင်မလဲတွေပါတယ်မင်းမစင်စားဘူးမင်းဒီ organization ရဲ့ angle ကိုပဲစဉ်းစားတယ်ဒီလားငါကြတော့အဲ့ဒါလေးရောအကုန်စဉ်းစားတယ်ကွာအဲ့လိုမျိုးငါရဲ့လှုပ်လိုက်တဲ့ဟာတစ်ခုကတခြား colleague တွေဘယ်လိုမြင်မလဲဗာညာပေါ့နော်အဲ့လိုပြီးတော့အဲ့လိုငါပြောလိုက်တဲ့စကားတစ်ခုကအဲ့ဒီA privilege to be what? It's a privilege to be like me. Do not give a fuck. Alright.
sorry, I interrupted. But let's say that don't mean preach lot that what dilah ho to be yourself, to stay true to yourself, to don't give a fuck about it. I mean, Eddie, don't give a fuck to about thought that sound the amyai what to settle out of not giving a fuck about. Manega so le nga Eddie di ho Jordan Peterson so the tiao pyo de podcast na thong nya so lo shin le tu diga lu ri pyo chin na ba le min yong ji che ko min khai ang shao min lanse yo min like min pyo de atime wa dilah nga manega na thong na min pyo de atime ไอ้มะนักอ่ะน้าท่องใน conversation มาဆိုလို့ရှင်ไอ้ไอ้ host ကဘာပြောလဲဆိုသူနဲ့သူမိမနေอ่ะกว่าก้วยတော့มั้ยกว่าလုံးဝအဆင်မပြေဘူးกว่าတိလားတော်တော်အခြေအနေဆိုးနေပြီဒါပေမဲ့ तू อ่ะဘယ်လိုလဲဆိုတော့ तू อ่ะအဆငါလို့ပဲกว่าတိလား तू อ่ะသူမိမအဆင်ပြေမဲ့ဟာ तू อ่ะ like လုပ်ပြီးတယ်กว่าတိလားအဲ့လို तू မိမอ่ะ तू ဂျင်းပေါင်းပြီးအကြက်လေးဝတ်တာမကြိုက်ဘူးဆိုမဝတ်တော့ဘူး baggy pants ဝတ်တယ်กว่าဒါပေမဲ့ก้วยกันนี่มาจะบาပြောဆို I don't give a fuck anymore we're gonna divorce ငါတို့ก้วยတော့มากว่าတိလားငါပြောကယူဖိုက်တော့ငါ nation လို့နေမယ်ငါပြောချင်တာပြောမယ်မင်းငါ့ကိုဘောင်းပြီးအကြက်ဝက်ခိုင်းတာမကြတယ်မင်းငါဝက်ချင်တယ်ငါဝက်တယ်ကွာဘာဖြစ်လဲအဲ့လိုပြောလိုက်တဲ့အခါကျတော့မှသူတို့နှစ်ယောက်ကအစဉ်ပြေသွားပြီးတော့အခုထိမြဲနေတော့မှာဟာအဲ့ဒါဆက်ကောင်တဲ့ချေတဲ့အေးအဲ့ဒါအဲ့ဒါတော့သူတို့မိုက်တယ်လို့ sorry ခုနကငါပြောတာဘယ်နှယောက်ဝါမှန်းတော့မသိတော့ငါမင်းငါရဲ့မင်းရဲ့ conversation တကယ်အမြဲတမ်းအဲ့လိုပဲ naturally ကအဲ့လိုပဲအဲ့လိုသွားတာလွဲ့လွဲ့အယူလိုပဲဆက်ပြောเออเปียวๆๆไอ้บาเพชรอ๋อเออว่ะนี่ป่ะว่ะอินเตอร์เน็ตไอ้โอ้ว่ะบาแล้วสรุป privilege อ่ะบาแล้วสรุปตะแกไอเดียลงลงยะสรุป privilege ยะอีอ่ะนี่บาลงแล้วสรุปก็จะไปมาว่ะ for example บลูเตี่ยวไปถ่าว่ะတော့ staff อีป่ะเออมามามาป่ะมามาว่ะตุ้มีตาสรุปประสันชาไปเนี่ยแหละมามา fresh graduate เลยตรุมีตาสรุปอจุยไปเต็มนี่มั้ยดี work กะตุ้ยเอ only hope ตรุอ่ะ the only bread earner and ตรุมีตาสุเวปะสันอันนี่ตูเวกုံจ้องชาเนี่ยไอ้หลูမျိုးอ่ะอลุตั้วมั้ยอลุมาอสินเปลี่ยนบาผิดมั้ยอลุปยုတ်ตายไปผิดနိုင်เนี่ยลาตาผิดตายไปผิดနိုင်เนี่ยอะหลุสู้ตรุมีตาสุตั้วบีเลยนอกตะลุไม่ชาโพสอะบลาจาไม่ได้ดูทีลอกลาตากองลาบลูก็ไม่ตีอ่ะแล้วตูดีอสินเปลี่ยนอย่างหลูรันเนี่ยก้องอ๋อป้องออกมาเว้ยอลุปยုတ်ตูเนียออกมาเว้ยบ้ามาออนไลน์ก้องป่วยไปไม่จีหน่อยอูตะลอเซตูเนี่ยแทกก็สู้ไปแล้วตูไม่ท้องเลยตูจีแน่บีตูไม่ผ่องเลยจีแน่บีตูบีหน้าหลูไปป้องจีหน้าหลูอสินเปลี่ยนจีแน่บีအဲ့လိုဖြစ်လာနိုင်တယ်။ညီလေးကြောင့်အဲ့လိုမဟုတ်ဘူးလေ။အရင် privilege ရှိတယ်လေ။ဘယ်သူမှမကြိုက်လဲဘာမှဖြစ်ဘူးလေ။ဘယ်သူမှလည်းအလုပ်ဖြုတ်လို့မဖြုတ်ဘူးလေ။ပြီးတော့အလုပ်ဖြုတ်တော့သွားခဲ့ရင်တော့မှ backup plan ရှိရစတင်မလား၊လင်းရင်မောင်းမလား၊ဘာလုပ်မလဲ၊ကြိုက်တာလုပ်ပေါ့။နိုင်ငံခြားထွက်မလား၊ UK ပြန်မလား၊ကြိုက်တာလုပ်လို့ရရပါသေးလား။ master ပဲတော့တက်မလား။ option တွေရှိရတော့အဲ့လိုမျိုးဖြစ်သွားတာ။ဟုတ်တယ်နော်။မင်းပြောပါဟုတ်တယ်။မင်းက privilege position ရှိတယ်။ဒီခါလေးကြတော့လေအဲ့လိုမင်းလိုနေရ privilege position ကလူတွေရကွာအဲ့လိုခုနကလိုမင်းပြောခဲ့တဲ့ example တွေကကောင်းလေးလိုမျိုးလူတွေကိုတွားပြီးတော့မင်းဘသူ့မှာ gum site နဲ့ကိုယုံကြည်ကြတော့ကိုရက်ဒီကိုလှုပ်ချင်တာကိုလှုပ်လို့ preach လုပ်တဲ့အခါမှာ situation ညာမတူဘူးဟုတ်တယ်မင်းခုနကပြောခဲ့တဲ့ကောင်းလေးက तू လှုပ်ချင်တာလှုပ်ပြီးတော့ဖြုတ်ခံလိုက်ရင်တွားပြီ तू အနောက်ကလူတွေကအများကြီးပေါ့တွားပြီလေဟုတ်တယ်အိဆာကကောင်းလာကဲမှာလားအိဆာကြီးရဲ့ site ဆရာငါကက don't give a fuck like that တွားပြီစကငါ family ဘာ give a fuck လို့မရတော့ဖြစ်သွားပြီဆို you ဟေးငါတော့ဟိုဘယ်လိုပြောမလဲအရင်တည်းကဟိုအရာအလုံးဟို balance ပေါ့နော်အဲ့တော့ဟိုတင့်တော်တဲ့နေရာမှာတင့်တော်လို့တော့တုံးရမှာပဲဟိုခုနကမင်းရဲ့ဒီအလုပ် situation ပဲပြန်သွားပြောမယ်ဆိုလို့ရှိရင်မင်းကဟုတ်တယ်မင်းဟိုမင်းရဲ့ coworker တွေဘယ်လိုမြင်လဲမမြင်ဘူးဆိုတော့ဂယုမဆိုင်ဘူးဆိုပေမဲ့လေဟိုမင်းမှာ improve လုပ်လို့ရတဲ့အရာတွေရှိသေးလို့မြင်နေကွာငါအနေနဲ့ဆိုလို့ရှိရင်ပြောအေးပေါ့အများကြီးရှိအဲ့ဒါတွေကိုတော့ဟိုကိုယ့်ရဲ့အတွေ့အကြုံနဲ့အသက်ရွယ်ရတော့ improve လုပ်ရမှာပဲဆိုတော့မင်းငါ့ကိုအရင်ကအမြဲတမ်း preach လုပ်တာကွာ be yourself ဆိုတော့ငါ YouTube စလို့တောင်းဆိုလဲငါ myself ဟုတ်ငါကြည့်တဲ့ဟိုလူတွေရဲ့ဟိုလောင်းရီကိုအရင်မြည်ရတာမင်းငါ့ကိုအမြဲတမ်းပြောဒီလိုစကားပြောနေတာကိုကြီးကြားပုံစံမဟုတ်ဘူးဒီလိုလုံနာကိုကြီးကြားမဟုတ်ဘူးဒါဖြစ်နေကိုကြီးကြားမဟုတ်မင်းဟာအမြင်ငါ့ကိုအဲ့လိုတတိပေးနေခါမှငါလုတ်ဖြုတ်သွားတယ်အဲ့တော့ခါလေးကြောက်လူရလေအဲ့လိုကိုကကိုကြည့်လိုက်ကိုကကိုမှန်ထဲမှာကြည့်လိုက်ကွာ perfection ပဲမြင်နေပါသေးလား flaw မမြင်တော့တဲ့အခါမျိုးရှိတယ်အဲ့လိုခါမျိုးမှာအဲ့လိုဘေးနားကလူတယောက်ကနေပြီးတော့ကြည့်ပေးမှ next level တက်နိုင်မှာပေါ့နော်ဒါပေမဲ့အဲ့ဒါငါလိုကောင်မျိုးငါလိုကောင်မျိုးဆိုငါခွက်ကအမြင် half နေလို့မင်းလိုကောင်မျိုးလည်းရှိတယ်မင်းကြတော့situation တခုကိုမင်း approach လုပ်လို့ရှိရင်မင်းက negative တွေ fallback တွေ downside တွေကိုမင်းအရင်ဆုံးကြည့်ရယ်အဲ့ဒါဘာလဲမင်းရဲ့ nature လားဒါမှမဟုတ်လို့ရှိရင်မင်းရဲ့ bad experiences တွေကြောင့်မင်းကအခုဆိုလို့ရှိရင်ကွာမင်းလူတယောက်နဲ့အလိုလို့တခုခုလုပ်တယ်ဒါမှမဟုတ်လို့ရှိရင်မင်း hotel တခုကိုသွားမယ်ဒါ
ငါဟိုတယ်ကိုကြည့်တယ်ငါဟိုတယ်ကြီးอ่ะအထက်တရာတောင်ရှိတာပဲဟာမင်းဟာအထက်တရာဒုက္ခမီးလောင်ဘယ်လိုလုပ်မလဲ view point อ่ะလေငါဟုတ်တယ်เอ้ยเนาะဟုတ်တယ်ကော့တော့ပဲဒါမေးဘူးဒီဘေးခုခုအလုပ်တစ်ခုမလုပ်ခင်မှာဒီလေးကဘာကိုကြည့်ရလဲဆိုတော့ exploit လုပ်လို့ရတဲ့ဟာကိုကြည့်တာအဲအဲ့ဒါဘယ်လိုလဲဆိုတော့ contracts တွေဖတ်တယ် contracts တွေဖတ်မယ်ပေါ့ contracts တွေဖတ်တဲ့အခါကျရင်ဒီစာကြောင်းရေးထားတယ်ဟာဒီစာကြောင်းကဘယ်လိုလေးလွတ်ကတိကတ္တနေဘယ်လိုလေးလွတ်သွားအောင်လို့အဲ့ ambiguity ကိုရှာတာပေါ့အဲ့စာကြောင်းရဲ့အဲ့စာကြောင်းမှာဘာကိုမပြောထားဘူးလေအဲ့စာကြောင်းကအဲ့လိုသိရမလားဘာကိုလွတ်နေလဲအဲ့လွတ်နေတဲ့အဲ့အပေါက်ကိုရှာနေတာကွာဘာလွတ်နေလဲအဲ့လိုမျိုးဟာကိုရှာနေတာအဲ့တော့ဘယ်လို apply ဖြစ်မလဲဆိုတော့ဒီလိုမျိုးဟာမှာအာဒီ hotel ကြီးကအရန်မိုက်တာပဲရန်ကောင်းလို့ပဲအော်ဒီကောင်းနေဒီနေရာမှာပတ်စံနေလောက်သုံးထားရင်တနေရာတော့သူတို့လိုနေမှာတနေရာသူတို့လွတ်နေမှာပဲဘာများဖြစ်နိုင်လဲပေါ့အဲ့လိုပေါ့ငါအဲ့လိုကအဲ့လိုဆိုတော့မှာ negative 3ရဲ့လို့လည်းပြောလို့ရတာပေါ့ဒါပေမဲ့ဟိုအဲ့လိုတခုခု exploit လုပ်လို့ရမယ့်ဟာကိုစဉ်းစားတာများတယ်ဘာအကျင့်လဲတော့မသိဘူးအဲ့လိုအခုဆိုလဲအဲ့လိုရုံးမှာတခုလုပ်နေရတယ်ပေါ့နော်အလုပ် IT နဲ့ပတ်သက်တဲ့အလုပ်တခုလုပ်နေရတယ်ပေါ့ဟိုဟာ electronic bidding ဆိုတာပစ္စည်းဝယ်တာပေါ့ပစ္စည်းရဲ့ service တွေဝယ်တာဟိုအဲ့ပေါ့အဲ့နေရာအဲ့ website လိုမျိုးဟာလေးရနေပြီးတော့ဟိုရောင်းချင်တဲ့လူတွေကလာပြီးတော့သူတို့ရောင်းချင်တဲ့ပစ္စည်းတွေကိုတင်ရတာပေါ့အဲ့ bidding website လုပ်တဲ့အခါမှာညီလေးထွင်လာတဲ့ website ကဘာ vulnerability တွေရှိလဲဘယ်လိုမျိုးငါ့လိုမျိုးကောင်းနေရဘယ်သူတွေကလာပြီးတော့တိုက်ခိုက်အောင်လဲဘာလို့မဟုတ်တာလုပ်မလဲအမြဲတွေးနေတာအဲ့တွေးနေတော့အဲ့ဟာကြီးကိုဘာလို့ကားမလဲဆိုပြီးတော့အဲကိုယ်တိုင်ကို website ကိုကိုပြန်ပြီး attack လုပ်တာပေါ့အဲ့လိုပေါ့အဲ့လို exploit မကောင်းလာအောင်လိုက်ရှာခြင်းတွေစိတ်ကြီးရရှိနေအဲ့လိုပစ္စည်းတစ်ခုဆိုလဲပေးလို့ဝယ်လာဟာဒီပစ္စည်းကခိုင်ရဲ့လားဟိုမော်ဘိုင်းဖုန်းမီရမလားဟာတာဟာတာတစ်ခုပြောလို့ရတယ် viewer တွေကိုဖန်ကောင်းပါလေဟိုညာဘက်အိတ်နေတဲ့ဟာလေရုပ်ပေါ်အောင်အဲ့ပုံရင်လေဟိုပါပါလေ bliss တန်ပါလေအော်အေးဒါမင်းပဲပြောလိုက်ပါမင်းပြောတော့ပူကောင်းတယ်ငါပဲပြီးပေးသိနေမလားပေးသိနေမလားဟုတ်ပါသိနေပေးသိနေအင်းအဲ့တော့ဗာလဲဆိုတော့ငါတို့အရန်ကြောက်တယ်လေညာတိုင်းအိမ်မဆိုးမှတ်တယ်အဲ့လိုမျိုးအိမ်ညာတိုင်းညာတိုင်းအိမ်မဆိုးမှတ်တယ်သခိုးလာလိုက်ဓမြလာလိုက်ဟိုလူတက်သမားတွေလာလိုက်နေဖြတ်ပြေးတယ်ထွက်ပြေးနေရတာပေါ့အိမ်မဆိုးတွေမှတ်တော့အရန်ကြောက်တယ်လေအဲ့တော့ဟိုမှာအိမ်သစ်နေရာတက်ရောက်တဲ့အခါကျတော့ညာဘက်ကြီးဘန်ကောက်မှာမအိတ်ဘူးသူတို့ကတော့အိတ်သွားပြီကိုယ်စီအောင်မေးတင်အောင်အတော်ကအိတ်သွားတယ်အိတ်သွားတော့ဘာဖြစ်လဲဆိုတော့ကြောက်လာလူသိုးတွေလာမှာကြောက်လာပြီးတော့ပုံမြင်နေရလည်းရှိတယ်လေအဲ့လိုဟိုတယ်ကသိရမလားဟိုတယ်ကဝန်ထမ်းတွေကသူတို့ကတ်တွေနဲ့ဝင်လာပြီးဝင်လာမှာတော့ပြီးတော့အဲ့လိုကတ်မရရင်တော့မလေဟိုသူများတွေကဟိုဒီလိုမျိုးလေဟိုချက်ထိုးတာလိုမျိုးလေဟိုတော်တိုင်းမှာရှိရတယ်လေဟိုတန်ဟာတန်ချိတ်လေတန်ချိတ်လေးကိုလည်းဖြုတ်တဲ့ညီအွန်လိုင်းမှာရှိတယ်ကွာတိလာအဲ့လိုဟိုလိုမျိုးဖြုတ်ဒီလိုမျိုးဖြုတ်ပေါ့ဆိုတော့အဲ့လိုလေဖြုတ်လို့ရတယ်ဟိုဝင်လာတော့တယ်ဆိုတော့စဉ်းစားတာငါဘာလုပ်ရင်ကောင်းမလဲပေါ့ရုပ်ရှင်တွေမှာဆိုရင်ဗီဒီယိုကြီးတွေပဲအလေးကြီးမှားပြီးတော့အဲ့ဒါကတ်ထားလိုက်ပေါ့ဒါပေမဲ့ကိုကကလေးဆိုတော့အဲ့ဒါလည်းမမှားနိုင်ဘူးတော့စဉ်းစားတယ်ငါဟုံးမလုံးကြည့်ဘူးတယ်ပြီးတော့ဟုံးလုံးလေးကအကွက်တွေလှုပ်တာဟာထိပဲကြောင်းပြန်လှန်ဟိုညီကြီးမှာချော်လဲနိုင်တဲ့ဟာရယ်တန်ဘူးတွေဟိုဗာလေခေါ်လီလိုမျိုးဟာတွေအဲ့လိုအဲ့မှာရှိအဲ့တော့ရှိတယ်ဖန်ပလင်းတွေဖန်ခွက်တွေရေခဲတွေအကုန်လုံးအဲ့မှာလောက်ထားတာပြီးတော့ထိုင်ကုန်တွေဘာတွေကိုတကဟိုတကားလှည့်ပြူအောင်မှာထားတာဒါပေမဲ့ခတ်တာညာနောက်ကြမှာအဲ့တော့နောက်နေမလဲလဲနောက်ကြမှာနိုးတယ်ခံလိုက်ရတာလူကြီးတွေနိုးလာတဲ့လူကြီးတွေကနိုးလဲနိုးတော့ဗာလေဟိုထီးတယ်လဲကြောင်းပြန်တော့ရေသံဘူးတွေရေခဲမလင်းနေရောချက်ထိုင်အောင်နေရောဟိုလောက်ထားအဲ့လိုပေါ့အဲ့လိုအဲ့ဒါပါပဲအပေါက်ကိုရှာချင်တာပေါ့ဘာ what is ဘယ်ဟာလိုနေလဲပေါ့အဲ့ဒါရှာချင်လဲနေချပါအဲ့လိုဟာမှာကြတော့ကွာဟိုဘယ်ပြောမလဲအလုပ်လုပ်တဲ့အခါတော့အဲ့လိုမျိုးမင်းဟိုလို floor ရှာတဲ့ဟာတို့ဘာလို့တော့ကောင်းနေကွာမာဆိုမင်း law ဟို legal နဲ့ sign ဥပဒေနဲ့ sign တွေစာချုပ်ပါညာမှာဒါတကယ်အရေးပါတဲ့ဒါ skills တစ်ခုပဲကွာဒါပေမဲ့မင်းရဲ့အရင်နှီးဆုံးတွေဖြစ်တယ်ကွာအဲ့လိုမျိုးငါတို့ဒေဒီတို့အဲ့လိုမိသားစုဝင်တွေတို့တငယ်ချင်းတို့ဘာတို့ ਨੇ ကြတော့အဲ့လိုမျိုးဒီပြောရမလဲအဲ့ဒီလူဖိုးလေးတွေလိုက်ရှာနေတဲ့ခါကြတော့အာဖြစ်တာပေါ့လူမျိုးတွေအရန်ဆိုးတာအေးအရန်ဆိုးတာနေတိုင်းကိုဖြစ်နေတာအဲ့ဒါကောင်မလေးနဲ့ဖြစ်တာလေကောင်မလေးနဲ့ဖြစ်တာအဲ့ဒါတကယ် main ဖြစ်တာကောင်မလေးဖြစ်တာဘယ်လိုကောင်မကရိုင်းရိုင်းရိုင်းရန်တော်ရိုင်းရန်တော်ရိုင်းဒါပြင်ဆင်လာတာဒါနေလေးကိုဒီကတော့ခွင်ထဲကိုလောကထည့်သွားတာလောကချင်းတုံးမဖိတ်ထည့်သွားတာဒီ check mate check mate ဟာကတော့ check mate check mate check mate ဟိုဒီမြင်တော့မြင်တယ်မမြင်ဘူးတိုင်းအဲ့ဒါကိုသွားတယ်တော့တင်တော့ girlfriend ဟာကိစ္စကိုသွားတယ်ဆိုမတင်တော့ဘူးကုချော့ကွာရိုင်းအဲ့တော့ဘာဖြစ်တာလဲဆိုတော့ insecure ဖြစ်တာလည်းမဟုတ်ဘူး
ကောင်မလေးကိုမကောင်းဆိုတာပဲထင်နေဟာကောင်မကသူပြောက်သွားတယ်သူတနားရီလောက်ပြောက်သွားတယ်ငါဖုန်းဆက်တော့မကိုင်းအော်သွားပြန်လာသူချားဖဲနဲ့အိတ်နေပြီဒါညာပေါ့ trust မရှိတာတော့မဟုတ်ဘူးဒါပေမဲ့ဟိုဟာလူတယောက်က malicious လူတယောက်ကမကောင်းတဲ့လူကယုံလို့မရတဲ့လူတယောက်ကအဲ့အချိန်မှာဆိုဘယ်လိုလုပ်လို့ရမလဲဆိုတဲ့ scenario ပေါ့တောက်ချက်တော့အကုန်လုံးစဉ်းစားပြီးသွားပြီအဲ့လို for example ဟာကောင်မလေးကကောင်မလေးလည်းမဖြစ်ပါဘူးဒါကတော့ဟိုဒီ example တစ်ခုပေးရပါအဲမောင်မောင်နဲ့မမနဲ့ပေါ့မောင်မောင်နဲ့မမကြီးစားရေပေါ့အတွဲရေပေါ့မမဟာမောင်အေးမအပြင်ရောက်နေတငယ်ချင်းနေနေဆိုပြီးတော့ကင်မရာကိုရိုက်ပြပါမယ်နဲတငယ်ချင်းကောင်မလေးတွေပဲဖေးနှားမှာလို့ selfie နဲ့ရိုက်ပြအောင်ဟာဆိုဟာကောင်မဟိုဘက်ကဘာလို့မပြရလဲဟိုဘက်ကဘာမရှိဘူးလားအောက်မှာလားဘေးမှာလားဟိုဆိုဖုန်းခဏလေးပဲဆက်တယ်ပေါ့ဘယ်လိုလဲပေါ့အမျိုးစုံ scenario အများကြီးထွက်လိုက်တာကွာထွက်လိုက်ပြီးကအဲ့လိုမျိုးအိမ်ပြန်ရောက်လာပြီဟာအိမ်ပြန်ရောက်လာပြီဆိုပြီး message ထွက်တယ်ဒါပေမဲ့ discount ပေါ့မတက်လာဘူးပေါ့ဟာဆိုအိမ်ပြန်ရောက်ပြီ discount ပေါ့မတက်လာဘူးအဲ့ဆိုအခန်းထဲကိုသူကောင်ကောင်လေးတယောက်ကများခေါ်လာလားအဲအဲ့ဆိုတော့ discount ပေါ့တက်လာတယ်အော်ဒါပေမဲ့ကောင်မလေးကအိမ်သားထဲမှာပဲ Discord ကြည့်ဖွင့်ထားတယ်ဟာအိမ်သားထဲမှာ Discord ဖွင့်ထားအဲ့ဆိုအခန်းအိမ်သားအပြင်မှာအခန်းထဲမှာကောင်လေးရှိလို့လားအဲ့လိုပေါ့မဟုတ်တာအမြဲ constantly အမြဲစဉ်းစားနေတာငါ့ကိုဘလို့များလိမ့်မယ်ငါ့ကိုဘလို့များညာနေလဲဆိုအဲ့ဒါရ it's a curse bro အဲ့ဒါတော့အဲ့တော့ဘာလို့လဲဆိုတော့ trust လုပ်ပေးရတယ် blind trust လုပ်ပေးရတယ်ကောင်မလေးကိုအဲ့လိုမျိုးဟာဖြစ်လာရင်အဲ့ဒါငါဖြစ်နေတာ तू ဖြစ်တာမဟုတ်ဘူး तू ငါ့ကိုကောင်းနေဟုတ်တယ်မင်းကောင်မလေးကတော့ကောင်းတယ်အဲ့ဒါတော့ငါလည်းလက်ခံတယ်ဟိုအဲဟို problem တော်တော်များများဟိုအတွင်းနဲ့ရလာတာပဲဆိုတော့လည်းဟုတ်တယ်အဲ့ဒါဟိုငါမင်းကိုပြဘူးလားတော့မသိဘူးလူတွေက attachment types တွေရှိရလေမင်းလည်းကြည့်ဘူးမှာပါ YouTube တွေပါတယ်မှာအဲ့ဒီငါမင်းရဲ့ type ကအဲ့ဒီ anxious-avoidant types ဆိုတာရှိရပါဒီလားအဲ့ဒါလားမသိဘူးမင်းတစ်ချက်ကြည့်ကြည့်လိုက်နောက်မှာအဲ့ attachment styles တွေရှိရအဲ့ဒါကြတော့ဒီလူတွေငငယ်တော့ avoidant style နောက်မှာ attachment styles ဆိုတာရှိရပါ YouTube မှာရှာကြည့်လိုက် တော်တော်များများအဲ့ကိုငငယ်တော့ကជីပြင်းလာတဲ့ပုံနဲ့ဆိုင်နေကွာအဲ့လိုတချို့ကြတော့ငငယ်တော့အချိန်မှကွာအဲ့လိုကိုယ့်ရဲ့အရန်ချစ်ရတဲ့သူတွေဘာတွေကွာဟို loose ဖြစ်ရမှာဟို subconsciously တွေမသိစိတ်ကနေကြောက်တယ်ကွာအဲ့လိုဖြစ်လာတဲ့အခါမှာအဲ့လိုជីလာတဲ့အခါမှာကိုယ့်ရဲ့ဒီကိုယ့်ရဲ့ဟို significant others တွေကိုပါကွာအဲ့လိုမျိုးဘယ်တော့များကိုယ့် abandon လုပ်သွားမလဲပေါ့ကွာတိတာဒါပေမဲ့မင်းကအဲ့လေတော့ဟုတ်ရှင်မှလည်းဟုတ်မှာမင်းကြတော့လည်းအဲ့လိုအရာအလုံးရဲ့ loophole တွေမြင်နေလို့လည်းဖြစ်နိုင်တယ်အဲ့လေခါလေးဖြစ်တာဟုတ်လို့ရှင်အေးမင်းတော့မစိုးဖြစ်တော့ဖြစ်တယ်ခံမို့လို့ရှင်ငငယ်တော့က family problem တွေကြောင့်လည်းအများကြီးပါတယ်အဲ့ဒါအများကြီးပါတယ်အမေကဟဲ့အလုံးက share trust issue အကြီးရှိတယ်အမေကအဲ့အမေနဲ့ညီလေးနဲ့ဟာညီလေးကလူတိုင်းပြောပါတယ်ဒေလေးပြောတယ်ညီလေးကမေကြီးရဲ့အမွေအများကြီးရခဲ့တာအမွေဆိုတာပတ်စံမဟုတ်ဘူးမေကြီးရဲ့ personality အမွေစကားပြောတဲ့အမွေသူ့ရဲ့ vocabulary ရအစားကွာအမွေရခဲ့တာအတွေ့ခေါ်ရရစအမေကြီးကအဲ့လိုအရင်ဆိုတော်ဆိုးတဲ့ trust issue ရှိတယ်အဲ့တော့ညီလေးမှလည်းအဲ့ဒါပါလာတာအဲ့လိုထင်တာပဲဟောအမေအကြောင်းပြောလို့ပါငါအဲ့ topic ကပြောရင်ကောင်းမလားမပြောရင်ကောင်းမလားစဉ်းစားရတယ်ဒါပေမဲ့ I think we should touch on it so မင်းဆိုအမေနဲ့အရင်ကို close ဖြစ်တယ်ကွာ daddy ပြောလို့ပဲမင်းကအမေရဲ့ကိုဘွားပဲကွာ replica ပဲကွာဒီလားဟို personality ရောဟာဘာဆိုကွာလို့ join နေပါလေနာတာကွာအဲ့လိုအနှိတ်ခံရတာကြိုက်တာကွာစိန်ခံကျင်တာကွာအဲ့ဒါရခံကြိုက်တာဟုတ်တယ်အေးအဲ့လိုမျိုးတင်းတင်းကြပ်ကြပ်ဆာအေးအဲ့လိုဟာလေးရစာတူတယ်ပေါ့ကွာအဲ့လိုတူတယ်ပြီးတော့ဟိုခုနကမင်းအစောကဟိုចောင်းကိစ္စပြောခဲ့လို့ပဲမင်းဘယ်တော့ fall ဖြစ်မလဲအဲ့လို fall ဖြစ်မဲ့အချိန်တိုင်းမှာအမေက cushion လေးခံထားပေးပြီးသားမင်းဆောင်မွေးအောင်ဖို့သူ cushion နဲ့အကုန်ရှာပေးမယ်လူလေသေးမရှိကွာတိတာဟိုအချိန်တိုင်းမှာပါဇက်မှာကွာအမေဟိုစကားဆယ်ချောင်းပြောလို့ရှင်ငါးချောင်းကဘညာလေးဆိုတာပါတယ်ကွာတိတာဟိုဖះစာရုပ်လို့ရှင်လည်းဂျာတာပရိသတ်မောင်ဘညာမျိုးတင်မှာဖြစ်တယ်အမြင်နဲ့ပါတယ်အမင်းနဲ့အရန်ရင်းကြီးတယ်ကွာပြီးတော့ဟိုနောက်ဆုံးငါနိုင်ငံသားမှာရှိနေတယ်မင်းဟိုကိုဗစ်နဲ့ရန်ကုန်ပြန်သွားတယ်နောက်မင်းတို့အမင်းနဲ့မင်း3လ4လအများကြီးနေရတယ်ကွာအဲ့လိုအရင်ကြီးဆုံးနေဖြစ်ပြီးတော့မှာကောင်မလေး problem ကောင်မလေးအေးကောင်မလေး problem တွေမှာဆိုလဲနော်အေးကောင်မလေး problem တွေလည်းဖြစ်တယ်ပေါ့ဟိုကောင်မလေး problem ထားပါအဲ့ဒါတော့မကဘာတော့ပြီးတော့ရုပ်ကြကြီးကွာဆုံးသွားတယ်ကွာဆုံးခင်တော့တည်တယ်ကွာဆုံးတော့မယ်ဆိုတော့ငါလည်းတည်နေမှာငါမင်းရောအဖေရောမပြောမင်းရဲ့အဖေရဲ့လည်းတည်နေအမေကြီးကိုတော့မယ်ဆိုဟုတ်တယ်မလားပြီးတော့မသိတော့မသိပါဘူးအေးမင်းငါ့ကိုပြောရလေအဲ့လိုမျိုးဟိုနောက်ဆုံးရက်ပိုင်းနေမှာလေဟိုနည်းနည်းလေးစိတ်ထဲမှာခံစားနေရလို့သွားတော့မလားဆိုရောဖြစ်တယ်မင်းကြီးကတည်တာညီလေးတော့တည်တာမင်းကြီးတည်တာအေးအေးဘေးရဘာလဲလဲဆိုတော့အဲ့ဒါလေးတခြားဖြစ်ပြောလိုက်မယ်ဘာလဲဆိုတော့ညီလေးအဲ့ဒါဆိုးတာကွာဒီလား
မင်းကဘာလုပ်တာလဲဆိုတော့ခေါ်ပြီးတော့ထူးထူးဆန်းဆန်းညားတဲ့အမေတဲ့ထူးဖြစ်သွားလို့ရှိရင်တော့တဲ့ဒီမှာဒါတဲ့ဒီမှာဒါဓမ္မပတ်စံနေဒီမှာစာချုပ်တွေဒီမှာဒါဒါဘန်းကောင်ဟာမေးပါစိတ်ဝင်စားစားညာပြန်ထွက်လာတခါမှအဲ့လိုမလုပ်ဘူးသူသားလေးမိခင်သားတော့ဒီမှာမိခင်သားပတ်စော့ကဒီလိုဒီလိုလိုလောက်ရတယ်ဒါဒီလိုဖွင့်ရတယ်ဒါဒီကဲဒီမှာတော့စားတဲ့ဒီကားဒီမှာတော့ဖုန်းဘယ်ဖုန်းထဲမှာဘာရှိတယ်အကုန်ပြောသွားတယ်ကွာစိတ်မလုပ်လောက်လောကနားတော့အဆင်မဝင်တော့မိဘာဖြစ်မှာမဟုတ်ဘူးဘာဖြစ်ဘူးဘာညာနဲ့မိအမွေလည်းမယူရင်ဘူးဆိုအဲ့လိုကွာပြောခဲ့တာကွာအဲ့ဒါလည်းစိတ်မဝင်တော့ဘာလည်းမယူရင်ဘူးဆိုပြီးတော့ပြောခဲ့တာမေးဆုံးတော့ဘာဖြစ်လဲဆိုအကုန်လုံးកောက်တင်လိုက်កောက်ရတာဘယ်သူမှမသိဘူးမင်းမှာဘာပတ်စံရှိတယ်ဘယ်ဘန်မှာဘယ်လောက်ထည့်ထားတယ်ဘန်းစားလို့လည်းမင်းကဘန်းစားကိုလည်းမသိဘူးမင်းကကိုယ့်ရဲ့သိရတယ်မယ်ဘေရီယာဘရေကာကြီးကွာသူများတွေကဘန်းမှာပတ်စံထုတ်ရှင်ဘန်းစားဦးတို့မှတ်ဖို့တင်လို့လို့တယ်မင်းကဘာမှမလုပ်သူမီးရေဘယ်လောက်ထုတ်မယ်ဘာညာဆိုအကုန်လုံးပတ်စံတွေထုတ်ပြီးတော့သူ့ကားပေါ်မှာလာပေးလိုက်အောင်မယ်မင်းကြီးဟိုစီတော်သူသိရပေါ်တာလေကမောဇာဘန်းလေးအေးရစီတော်ကြီးဟုတ်တယ်မန်နေဂျာဖုန်းဆက်လန်ရတယ်ဟယ်လိုအန်တီခိုင်ပါအန်တီခိုင်လာမယ်နော်အဲ့ဒါလည်းနဲ့အကျောင်းကအကျော်ကြီးနဲ့အဲ့တော့ဘယ်သူမှဘယ်မှာဘာထားထားလဲဘယ်သူမှမသိဘူးအခုထိမသိသေးဘူးအဲ့လိုမြေကြီးဟာတွေဘယ်မှာထားထားလဲလည်းမသိဘူးအကုန်လုံးဘာမှမသိဘူးအခုနကဘာပြောနေအညီလို့အဲ့တော့မေးရရုပ်ပြကြီးစုံငန်ကြီးမှာအဲ့လိုပြောတာကွာအဲ့တော့အော်မေးသူတော့တော့မဲ့တော့သူသိတာပဲလို့အိတ်သေးရဆိုပြီးတော့ငါအတွက်ကကွာဒီလားအမေးဆုံးသွားတာလုံးဝကဘာပြတ်သွားသလိုပဲကွာဘာလို့ဆိုအကုန်လုံးဟိုစီဇန်ထားတဲ့ဟာရောဟို chain effect တွေပါအများကြီးအကုန်လုံး chaotically ကိုကွာဟိုပြောပြအောင်လားအစားစိတ်စိတ်ပုံမှာဖြစ်သွားတာကွာငါအတွက်ပြောတာပါ impact ကတော်တော်လေးပြင်းတယ်ဘာလို့ဆိုတော့အမေကငါနဲ့လာနေမယ်ငါအဲ့လိုပေါ့အကုန်လုံးစဉ်းစားထားပြီးသားအဲ့အဲ့ချိန်မှာလုံးဝ disarray ဖြစ်သွားတော့ကွာလူကဘာလုပ်ရမလဲမသိတော့ကွာမင်းကြတော့ငါမှတ်မိတာအဲ့ဒီအမေဆုံးသွားတဲ့အချိန်မှာမင်းက numb ဖြစ်သွားတယ်လို့ပြောတော့ကွာမင်းငိုလို့လည်းမရဘူးဟုတ်ပေါ့အဲ့ဒါလေးနည်းနည်းလေးပြောပြပါဦးခုပြန်ကြည့်ရင် reflect လုပ်တဲ့ခါမှာဘာလဲပေါ့အဲ့ဒီအချိန်တော့ခံစားရတဲ့ feeling တွေက reflect လုပ်ရတာဘာလဲဆိုတော့ဟိုဘယ်လိုပြောရမလဲဆိုနည်းနည်းတော့ရှီသွားမယ်စတဲ့အဲဒါမဲ့အချင်းချင်းလေးအရင်ပြောမယ်ပြီးမှအဲ့ဒါကိုဟိုက elaborate လုပ်ဝင်မယ်အချင်းချင်းကဘာလဲဆိုတော့မေးယူကောင်းကောင်းမွန်မွန်သူ look face စီချင်းနဲ့တိုင်လုပ်ခဲ့ပြီဘယ်လိုလဲဆိုတော့မေးရ wish အများကြီးတယ်ငါတည်ရင်ငါသားဖုံးကြီးဝင်နေအမေကိုအဲ့လိုကျွတ်တယ်ကျွတ်မဲ့တရားရေဟောပြီးအဲ့လိုပြောအဲ့လိုပြောလေအဲ့လိုသူပြောနေတာရှိပါတယ်မမှတ်မိတော့ဘူးဟောပြီးဆိုအဲ့ဘာဖြစ်လဲဆိုတော့ဏိဘောမှာဏိဘောသွားလိုက်သေးတယ်အမေကြီးမဆုံးခင်မှာအဲ့တော့ဏိဘောမှာဘာဖြစ်လဲဆိုတော့အနတ္တလက္ခဏာတုတ်ဆိုတာကိုသွားတွေ့ရအဲ့တော့ကအနတ္တလက္ခဏာတုတ်ဆိုတာသွားတွေ့တော့အဲ့ကောင်ကဘာလဲဆိုတော့အခုတော့မမှတ်မိတော့ဘူးပေါ့အဲ့တုတ်တဲ့အချင်းအဝါကအဓိပ္ပာယ်ကဘာလဲဆိုတော့ဟိုငါဆိုတာဟိုကွန်ထရိုးလုပ်လို့ရတာငါဆိုတော့ကွန်ထရိုးလုပ်မရဘူးငါဆိုတော့မနဲ့ပြန်ရင်မှရှိစေဒီနေ့အခုရှိစေအခုမားဆိုတော့မရှိစေလုပ်လို့ရလုပ်လို့မရဘူးအဲ့တော့ငါဆိုတော့နာကျင်သွားရင်ရောမနာတော့မကျင်တော့လုပ်လို့ရလားလုပ်လို့မရဘူးအဲ့ဒါဘာလို့ငါဟိုငါဟာဆိုပြီးတော့တတ်မှတ်နေရလဲပေါ့အဲ့လိုမျိုးပေါ့ something along the lines of it အဲ့လိုမျိုးပေါ့အဲ့ငါဒီခုမှတော့ mental formation တွေ perception တွေတခြားဟာတွေပါတယ်ပေါ့နာန်တွေရုပ်တွေ body and mind တွေပါပါအဲ့တော့အဲ့ဒါကိုနားထောင်လိုက်တော့ဒီဘက်မှာကိုကိုရန်ညီလေးကိုရန်ရအောင်အဲ့လိုမျိုးတမျိုးလေးခံစားလိုက်ရတယ်ကွာเนี่ยโหลเนี่ยใส่ในหลุมเนี่ยเนเน่กัดตัวอ่ะป่ะเดี๋ยวเนเน่ตะย้ายๆจนตัวเราขึ้นป่ะไอ้ห่าตะคู่เยพี่รอโหอเมียนะยึดနေจ้ะปี้ดิชื่อเลยดิเออโหบุษินตบตุโหดานะปี้ตุพี่รอปุพพานะตบตุขันธะตบตุเออถ้าเราไอ้โหลမျိုးตบดีอูเมี้ยอูเมี้ยเดดแบดบอมาดาวชอบยึดไปเลยยึดไปพี่รอตูตีร่อมไปเฉยมานี่แหละตีบาลุตีเลยสรอกตู้เยออกซิเจนหว่าก็โหสปิโรมีเตอร์ล่ะบาเลยอะไรก็ขอโอดูว่าใต้ในกองอ่ะนี่ป่ะออกซิเจนซาชูเรชั่นนี่20แล้วกูยောက်เออซาชูเรชั่นไอ้ตัวใต้ในกองอ่ะ20แล้วกว่าจ่ายขึ้นเนี่ยแล้วตรงหญ้ามาจ่ายแดนเนี่ยเออ20อ่ะเนี่ยตรงหญ้าด้วยมานี่แหละบาไล่เลยสรุปตู้โหออกาดาหัวนี่ก็รอยูไปใต้ไปพี่แล้วไอ้ตะนะคนนี่ไปตีไปพี่แล้วนอกซงอะหญ้าอะตาอารมณ์พี่ว่าตารู้อ่ะอะหญ้าตารู้ตารู้มาตูลงอ่ะตีว่ะลงอ่ะฟลัวอ่ะอีสรุปไอ้ห่าวันนี้ยังไอ้โหลปิติဖြစ်သွားอ่ะวะသိมั้ยล่ะไอ้เฉยมาตรงอ่ะคือเมย์ซုံးว่าเราไอ้ตรงอ่ะยังรีลีฟဖြစ်သွားတယ် तू อจาไอ้ขันเนี่ย तू ตัดชูมัวโฟโลชูไลหมောက်ชูไลนอกสู้หมောက်ชูได้ไอ้ชูได้คามา तू ตุ้ยเจ้ซี้ทูได้คามา तू ไผ่แท้มาอินเตอร์ล็อกบลีดิ้งเลยဖြစ်ပြီးတော့ตุ้ยดิซင်းเนี่ยทําไมทุกคนตุ้ยดิสปีว้าပြီးတော့ยังขันลาว่าเลยว่ะไอ้นอกสปีโรสู้อ่ะนอกสู้เฉยที่ तू คอนเชียสဖြစ်နေอ่ะไอ้โหลโชยุดดีโหสกายเลยเลยပြောเลยว่ะไอ้โหลอึนปีเลยว่าเนี่ยไอ้โหลไอ้โหลมั้ยบ่
လာနောက်တောက်တော့ခေါ်တဲ့ခါမှာသူလုံးဝဆုံးသွားတယ်ဆုံးသွားပြီးတော့တေချောင်လို့မဆုံးဝဲနဲ့ခံနေမှာဆိုလို့ဟိုဟာဟိုမိလိုက်တယ်ဆရာဝန်ကိုဆုံးသွားပြီလားဆုံးသွားဆိုအော် relief ဖြစ်သွားတယ်ထဲကျအော်မေးဆုံးသွားပြီပဲဆိုပြီးတော့ relief ဖြစ်သွားတယ်နောက်ဆုံးဒီဘောနှစ်လမှာသူနဲ့တခန်းတဲ့နေရတယ်ပတ်စံမရှိဘူးလေဟိုမှာအကြိုင်နှစ်လတော့ဟိုတယ်မှာနေရတော့နှစ်ခန်းလဲခွဲမနေနိုင်တလားအဲ့မှာအောင်းနေရတော့အရန်တန်ခံလိုက်ရတယ်အရန်လုတ်ပြီးရယ်နေတိုင်းသူ extension ရေးအင်တာစီအကုန်လုတ်ပြီးရယ်အဲ့ရခင်းအဲ့တော့အဲ့အဲ့ဒါကြောင့်ပါဒီကတော့ဆက်မဖြစ်ဘူးအေးပါအေးပါဟိုဟာအဲ့ဒီ last moment ကတော့ကွာဒီလား main describe လုပ်တဲ့ပုံရဆိုရင် main ကတကယ်ဟိုတေကန်ကြီးလူကွာပြုစုကွာတော့ကွာပြီးတော့တကယ်အဲ့အနှိဋ္ဌာယုံမျိုး main အကုန်လုံးဟောကွာ main အသက်ငယ်ငယ်လေးနဲ့မြင်ရတော့ကွာအဲ့ဒါမတိုင်ခင်တော့ main ဘဝမှာကွာဒီလားဟို main တေလို့တေတယ်ဆိုတာကိုမြင်မှုတာ main အိမ်မှာမွေးတဲ့ငါးလေးတွေ hamster လေးပဲရှိရကွာဒီငါးလေး hamster လေးတွေတေတာနဲ့အခုတည်တာမတူဘူးကွာပြီးတော့အခုတည်တာကလည်းဟိုတာမန်လို့အိပ်ပျော်ရင်းနဲ့တည်သွားတာမျိုးမဟုတ်ကွာ it's a very traumatic death ကွာဒီလားဒီအသက်ရှူလို့မရတော့ဘူးအဲ့လိုပြီးတော့ဟိုငံကိုရီကလည်းသူကအမေမှာဒီ bite မှာဟို peptic ulcer ရှိရလေတည်တာဟိုဦးမေ pressure ပဲတောက်နေအဲ့တော့အဲ့ဒါတွေကပြောရလို့ရှင်ဒီသွေးကျဲစီနေတာအဆင်မပြေဘူးဆိုတော့သူတွေပဲထွက်လာဆိုတော့တကယ်လူတယောက်တော့ကဒါမျိုးကလူ every day မှာကွာလူမြင်ရတဲ့အရာမျိုးမဟုတ်ကွာတသက်လုံးမှာတော့မှတတလုံးနေလို့မြင်ញံမှမြင်ရတာကွာငါဆိုဆရာဝန်လုံနေတာမှဆရာဝန်တယောက်နဲ့ဒါမျိုးကနေတိုင်းမြင်ရမျိုးကိုမျိုးမဟုတ်ဘူးအဲ့ဒါမင်းကအရန်ငယ်ရွယ်တဲ့အချိန်မှာမင်းကမြင်ရတယ်ပြီးတော့ဖြစ်တာကလည်း any other person မဟုတ်ကွာဒါမင်းအမေပါသီလား your mom အဲ့တော့ဘလောက်ပဲကွာဒီဟို suffering တွေကို end ဖြစ်စေချင်တယ်ပဲပါဖြစ်နေဖြစ်နေငါထင်တာတော့ဟိုမင်းရဲ့ body ကမင်းကိုအဲ့လိုမျိုးဟို mechanism of for protection ပေါ့ကွာသီလားမင်းကို protect လုပ်ရတာမင်းအဲ့ဒါကြီးကိုတကယ်သာအဲ့ဒီ trauma ကဒါမင်းတကယ်သွားပြီးတော့ဟိုလို fully သွားပြီးခံစားလိုက်မှဆိုမင်းလွတ်သွားမှာသိလား emotionally ခံစားလိုက်မှဆိုအဲ့တော့ body ကလူခန္ဓာကိုကအရန်ကောင်းတယ်ကွာဒါ evolutionary ဟိုပါပဲ trait ပဲအရန်ကောင်းတော့မင်းကိုနမ်းဖြောင်လို့တာမင်းဘလို့မှခံစားလို့မရတော့ကွာအဲ့ဒါတွေမင်းက body က protect လုပ်ပေးလိုက်တာအဲ့ဒါအဲ့လို trauma ရတဲ့လူတော်မရဘူး traumatic things ကို go through လုပ်လို့တော်မြင်မှာမြင်ရတာကွာတချို့ဆိုလည်းလို့နှစ်နဲ့ချီပြီးတော့ဒီဟာကိုသူတို့ feeling တွေကို emotion တွေခံစားလို့မရဘူးကွာဒီလားငါတော့မင်းကိုအဲ့လိုထင်တယ်ပြီးတော့နောက်တစ်ခုကမင်း maybe ကိုယ်တိုင်လဲကွာအဲ့ဒီအချိန်မှာလည်းမင်းတရားတွေပါတော်တော်လေးကိုအဲ့ဒီအချိန်မှာရင်းနှီးချင်းနှီးကျွမ်းဝင်နေရကွာဒီလားရင်းနှီးကျွမ်းဝင်နေတဲ့အတွက်မင်းရဲ့မတိစိတ်ကလည်းမတိစိတ်အုံနှောင်းကလည်းမင်းကိုဟိုဒီ protective mechanism နဲ့ protect လုပ်တယ်လို့မင်းကိုယ်တိုင်တိစိတ်ကလည်းဟိုမင်းကို effect မဖြစ်ဖို့လုပ်ပေးတယ်ကွာအဲ့ခါမှာမင်းကလုံးဝကိုနမ်းဖြစ်လို့ဖြစ်သွားဆိုတော့ငါမှတ်မိရဟိုအဲ့လိုဖုန်းကြီးတွေပါရွတ်တာအောင်ငါတို့ဆို online လေးလှမ်းခေါ်နေငါဆိုကွာငိုရာမဟိုဟို baby ငိုသလိုငိုရာကွာလာမြေကြီးတွေတွဲလောင်းကြဟိုနှစ်ချီထွက်ပြီးငိုရာမြတ်တန်ကြီးအေးစေးပဲရုပ်တည်ပဲအဖေတော်မအဲ့လိုအဖေတို့အဖေတော်မငါတို့ဒီ video call ခေါ်တဲ့အချိန်မှာကွာအဲ့လိုဟိုမြေကြီးဝဲဝါတာမျိုးတွေလာလို့အတန်တွေတိမ်ဝင်သွားတာမျိုးတွေရှိရမြင်ကအရန်ကိုတည်ငြိမ်နေပေါ့နော်ဒါပေမဲ့မင်းဟိုပြောရမလဲအခုအချိန်မျိုးမှာလာကွာအဲ့လို maybe ဒီဟာနဲ့ပတ်သက်ပြီးတော့ maybe if you could have someSort of feeling about what? Kanza and I mean Kanza again. That one, are you happy with the way things are? Oh, a PU so you know, do PU by Pimazo, long as Lotta Lama. A me ya palace or Pangaria, eh, palace or Gorgo, Gorgo train look at Dora. You got Jar, I'm the good and in a tin. Jar, Jar. Go train look at Dora. Lulazo.အမေသာတေးွားရပါလို့မလဲအမေအရှိခုနပြောတယ်မယ်အရန်စဉ်းစားရွာညဘက်တည်းဆိုပြောရလေဟိုညဘက်တိုင်းအိမ်မဆိုးတွေမှတ်တယ်ဘာညာအဲ့မိကြီးတော့မဆုံးခင်တစ်နှစ်လောက်မှာပဲအမေရောအဖေရောဆုံးရင်ဘာဆက်ဖြစ်မလဲဆိုတာမျိုးဖျားစင်အချိန်မှာထိုင်ပြီးတော့ဟိုတွေးပြသွားတာအဲ့တော့ဘာလို့တွေးပြသွားလဲမသိတရားထိုင်နေရတော့မဟုတ်တရားထိုင်နေတော့မတွေးဘူးလားဒီတိုင်းအဲ့ဖျားစင်မှာအချိန်မှာထိုင်နေနဲ့တွေးပြသွားအမေသာတေးွားလို့ရှင်ဒီလိုဖြစ်မှာပဲအကုန် sequence site ကြီးကို lift သွားတာကွာအဲ့ဒါမျိုးနောက်၃ရက်လောက်ကအဲ့ဒါထိုင် lift နေဟာအင်းရအမေဆုံးအမေအဖေဆုံးရတယ်။ဘာဆုံးရငါတို့ဒီအခုဟိုကပေးတဲ့ရုံဒေဒီလောက်ကပေးတဲ့အိမ်ကနေပြီးတော့ဟောအိမ်ဆင်းရမယ်ဆင်းသွားပွင့်ကိုယ်ပိုင်တဲ့အိမ်ကိုပစ္စည်းတွေဒါပြောင်းရမယ်။ဟောပေါ်ပြောင်းပွင့်ငါအလုပ်မရှိသေးဘူးငါပတ်စံဘယ်လိုရှာမလဲ။ဟောအဖွားတို့ယူသွားပြီးတော့ငါခဏနေရမယ်အခုတောင်းရမယ်ပြင်ငါအလုပ်ချမ်းတို့ဖြစ်တခုခုအဲ့တော့အဲ့ဟိုအောင်သေးဘူးကိုလောက်ရမယ်။အဲ့လိုပေါ့အဲ့တော့အလုပ်မရှိသေးဘူးကိုအဲ့တော့အဲ့လိုမျိုးတောက်လျှောက် live လိုက်တာမေးမဆုံးခင်မှာအဲ့တော့တကယ်လည်းဖြစ်သွားရောတူတယ်ကွာတကယ် feeling ကတူတယ်အဲ့တုန်းကအဲ့ဟို simulation လိုမျိုးလုပ်ထားတဲ့စဉ်းစားထားတဲ့ဟာတကယ်ဖြစ်သွားတဲ့ feeling နဲ့တော့တူနေတယ်သ
ဘာတုံနေတော့ဖြစ်ပြီးသားကြီးလို့ဖြစ်နေတာကွာမသိရင်အဲ့တော့ဘယ်လိုခံစားလဲဆိုတော့ဩဟာမသိလို့ရှိရင်လို့မေးကြီးကအခါပေါင်းတန်တောင်းမှာဆိုတာတိတ်ပြီးလို့မျိုးဖြစ်နေပါလားလို့ငါဒီခါကြီးကိုတော်တော်ဟိုအခါပေါင်းများဆိုတာကြုံမှုပြီးသားကြီးပဲဆိုပြီးတော့ဖြစ်နေတာစိတ်ကအဲဘာမှဟို feeling မှမရှိတာအဲ့တော့ဒါပဲအေးငါကျတော့ဟိုငငယ်တော့အမေဆုံးပါလဲမစင်စားဘူးကွာလို့ဆိုအမေရဲ့အလုပ်ကစတင်တာဖြစ်သွားတယ်လားအရင် safe ဖြစ်တယ်ကိုယ်အိမ်ထဲမှာကိုယ်ပဲအဖေကျတော့ pilot pilot ဆိုတော့အများအားလေရင်ပြန်နေရတာပြီးတော့မြန်မာပြည်ကဒီ modern ဆိုတဲ့အချင်းကအရင်ကြောက်ဖို့ကောင်းတယ် monsoon ကရန်ကုန်မှာမိုးချင်းလို့ရှင်အဖေလေရင်ပြန်နေတဲ့တာချိလိမ့်မှာလည်းမိုးတွေချင်းနေမလားမသိဘူးအဲအဖေသာဒီမုန်တိုင်းမိသွားပြီးတော့လေရင်ပြတ်သွားတာဆုံးသွားရင်ဘယ်လိုဖြစ်မလဲခုနကမင်းပြောလို့ရကွာအဖေကငါတို့ရဲ့ bread winner ကွာအဖေမရှိတော့လို့ရှင်ဒီစားကြတော့ဆရာရှိတော့မှမဟုတ်ဘူးငါတို့ကြောင်းကောင်းလက်တက်ရမှာမဟုတ်တော့ဘူးနေစရာရောရှိပါမလားဗာညာအဲ့လိုအမြဲစဉ်းစားမိတယ်ကွာဟိုအမေကြတော့အဲ့လိုမစင်းစားမိပြီးအဖေအမြဲတမ်းပြောနေတာပါအဖေကအမြဲပြောတယ်မင်းအမေကအသက်ရှည်မှာအကြာကြီးနေရမှာငါအရင်ဆုံးတည်မှာဆိုတော့အဖေကအမြဲပြောတယ်ငါအရင်တည်မှာဆိုအမြဲပြောတယ်အဲ့တော့ငါလည်းဟိုငငယ်လေးတွေကဒိုင်ဟာကွန်ဒီရှင်ဖြစ်နေတာပေါ့နော်ခေါင်းထဲမှာအမေကတော့ရှိအောင်ပါပဲအမေကအဲ့လိုလိမ့်ဖဲလိမ့်ဖဲနဲ့80လောက်ထိနေမလားမသိဘူးဆိုပြီးတော့စိတ်ထဲမှာဖြစ်နေအဖေတည်မှာဆိုစိတ်ထဲမှာရှိပေါ့နော်ဒါမဲ့လေ live တွေကတော့ပြောလို့မရဘူးလို့နော်ဒါအဲ့တော့ဟိုကွေးတော်လည်းမဆန့်ငယ်ဆန်တော်လည်းမကွေးငယ်အမေပြောခဲ့တယ်လို့ပဲငါတို့ဒီနေ့ပြောရရင်တော်တော်လေးကိုစုံသွားပြီကွာမင်းလည်းအချိန်ရောက်နေပြီအဲ့တော့ just one last question ပဲမေးလိုက်မယ်ကွာမင်းအခုဆို23နှစ်ရှိပြီကွာ23နှစ်ရှိပြီဆိုတော့မင်းအခုဆိုမင်းမှအလုပ်ရှိတယ်ကွာဟိုအကောင်မလေးရှိတယ်ကွာအဲ့လောက်ပေါ့ဟိုအဲ့တော့မင်းရဲ့ future ကိုမင်းဘယ်လိုမြင်လဲမင်းဘဝမှာမင်းဘာတွေ achieve ဖြစ်ချင်လဲဘာတွေဆက်လုပ်ချင်လဲအဲ့ဆိုရင်ဘာအချိဖြစ်ရှင်လဲဆိုတော့ plan စရှိတာပေါ့အခုဘာလုပ်နေလဲဆိုတော့ exhaustion မှာဟိုပါပါလားခလေးကလာပါဒါမှမဟုတ်လဲ visualize လုပ်တဲ့နည်းပေါ့ income နဲ့ savings နဲ့အဲ့ savings ကို interest နဲ့ compound interest နဲ့အော်လုပ်လိုက်တော့ extra ဟိုပါအဆုံးထောက်အသက်နဲ့ဟိုလုပ်လိုက်တာပေါ့မြောက်လိုက်တာမြောက်လိုက်လားဟိုဟို exhaustion မှာဆွဲချလိုက်တာပေါ့ extra လုပ်လိုက်တာပေါ့အဲ့တော့ဘာထွက်လာလဲဆိုတော့earning ကိုတော့ of course ကို earning တက်မဲ့ဟိုဟာ checkpoint နေမှာတော့ခမန်းပြီးတော့ဒီအသက်ရွယ်ရအောင်ဒီလောက် earning များလိုက်များလိုက်မယ်အဲ့တော့အဲ့ earning ရဲ့ ratio ကဘယ်လောက်ပြောင်းမင်းက save လုပ်မယ်ဆိုတော့ကော့ကိုရိုက်ထည့်ပေါ့ဟိုပြီးတော့ပြီးဟို interest factor တခုထည့်လိုက်ပေါ့ interest ကိုမြန်မာမှာဆိုတော့ 5% ပေါ့ which is too optimistic if you're elsewhere အဲ့တော့နည်းနည်းလုပ်ပြီးတော့လုပ်လိုက်ရင်ဘယ်ချိန်က million လဲဖြစ်မလဲပေါ့ example ဒါကလုံးဝလူဘိန်းနည်းနဲ့ပတ်စံစုတဲ့နည်းပေါ့education wise ကကြတော့ကိုမလုတ်ခဲ့ရတဲ့ကျောင်းတော့မတင်ခဲ့ရတဲ့စာတွေကိုပြန်လုတ်ဖို့အတွက် Udemy မှာညီလေးတင်ခဲ့တဲ့စာတွေအကုန်လုံး course တိုင်းအောင်ပတ်စံပြီးပြန်ဝေထားတယ်။အဲ့ course တွေကိုလုတ်တယ်ပေါ့လုတ်နေတယ်ပေါ့ပြီးတော့ coding ကိုကြတော့ python ပေါ့ python coding ကိုကြတော့ online မှာပဲအဲ့ဒါတော့ free ဟာရှိတယ် free ဟာလုတ်တယ်။အဲ့ချိန်မှာပဲ hacking ကိုလည်းအဲ့လိုပဲ hack the box တို့အဲ့လိုမျိုး YouTube ကဟာပဲ free ဟာလုတ်တယ်ချိန်ထဲမှာဒါကတော့ education နဲ့အလုပ်ပေါ့နောက်တစ်ခုကတော့ masters ပေါ့ masters သွားဖို့စဉ်းစားရကြည့်တယ်အဲ့တော့ဒါကဘာလုပ်နေလဲပေါ့ဒါပေမဲ့နောက်ကိုယ်ကပြောလို့ top လုံးဝအပေါ်စီးရကြည့်မယ်ဆိုဘာလုပ်ရှင်လဲနောက်9နှစ်နေနောက်9နှစ်6နှစ်9နောက်9နှစ်လောက်နေကိုယ်ပိုင်အိမ်နဲ့ကားနဲ့ရှိရရှိရှင်လဲပေါ့ဒါကမဖြစ်တော့မဖြစ်နိုင်ဘူးပေါ့အဲ့လိုအခြေအနေမျိုးရောက်ရှင်လဲပြီးတော့ဟိုဟာဘယ်လိုလုပ်မလဲဆိုတာလဲခုနကပြောသွားသလိုလုပ်မယ်ပေါ့ပြီးတော့အဲဒါနောက်ဆုံး angle ကဘာလဲပေါ့နောက်ဆုံး angle ကကိုပိုင်စီးပွားရေးထောင်မယ်ဘာစီးပွားရေးလဲဆိုတော့ renewable ပေါ့မြန်မာပြည်မှာ renewable လုပ်ချင်တယ်မြန်မာပြည်မှာမဟုတ်ရင်နိုင်ငံသားမှာဆိုရင်တော့ဝန်ထမ်းပဲလုပ်ဖို့များပါတယ်ဒါပါပဲ renewable ဆိုပါလဲ renewable energy ပေါ့ renewable energy ဘာလဲဆိုတော့အခု or resource တွေကရန်ရှားဝိုက်กว่าတစ်ကဘာလုံးမှာပြီးတော့ clean လည်းမဖြစ်ဘူးကွာဟုတ်ဟုတ်တယ်ဟိုလူရန်ကတော့ gas သမားရောပြောဟော gas is the cleanest energy source ဆိုတော့ပြောဒါပေမဲ့ဟို renewable energy နဲ့ရှင်ရင်တော့ပိုကောင်းလာ renewable energy ကတော့ run လောက်မဖြစ်ဘူးပေါ့ resource တွေတည်ရမလားဟို infinite resources လို့ assume ပြောလို့ရတာပေါ့လူဘိန်းနေနဲ့ပြောရင်တော့အဲနေတွေရေတွေလေတွေကိုယ့်ရဲ့ nature မှာ nature ပေးထားတဲ့ resource တွေကိုတုံးပြီးတော့ energy ပြောင်းมาပေါ့အဲ့ဒါကိုအကျယ်ဆုံးလုပ်လို့ရချင်တယ်အဲ့ကောင်အဲ့ project ကြီးကကြာမယ်ကြီးမယ်အဲ့ဒါလုပ်ချင်တယ်မြန်မာပြည်အတွက်မြန်မာပြည်ရဲ့
ဟိုဟာတင်စာတာတွေကိုမထိခိုက်ခွဲနဲ့အဲ့လို natural resource ကနေပြီးတော့ renewable energy လောက်ရှင်ဒါပဲ angle ပေါ့ကောင်းဟိုဟာမင်းခုနပြောတဲ့ဒီအိမ်နဲ့ကားနဲ့ခုနနဲ့အတွင်းတော့ဖြစ်နိုင်ပါတယ်စိတ်ထဲမှာဖြစ်နိုင်တယ်ဆိုပြီးတော့လောက်အောင်ပါပဲလေအမေအဲ့အရာတွေမရလို့လဲဘာမှမဖြစ်ဘူးမင်းနာဆိုတာဒီလေးရဲ့လိုချင်တဲ့ကားနဲ့လိုချင်တဲ့အိမ်တော့ပဲဖြစ်တော့လေအေးပေါ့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 အမေလူက goal မရှိလို့ရှင်မရောက်တော့ဘူးကွာအဲ့လို goal ရှိမှရောက်တာ goal မရှိရင်လူကအရန်စိတ်လေအဲ့တော့ main goal တိုင်းဒါထားပြီးတော့ဆက်ပြီးတော့ချက်ဟိုလေ goal တွေ goal တွေနဲ့ကိုယ့်ကိုလုပ်နေ anyway ဟိုဟိုလာပြီးတော့ try ပြရတော့တကယ်ကိုကျေးဇူးတင်ပါတယ် script လဲရေးတာရေးတာ script လဲဟာလဲမပြောပြလိုက်တယ်မပြောရင်တာပြောပါ vibe လိုက်တာလုံးဝကျေးဇူးတင်တယ်8 8ရှင်ရောက်နေပြီ thank you so much ဟို podcast အဆုံးထိနားထောင်ပေးရလို့လဲကျေးဇူးတင်တယ် i think mic ပါတယ်ပြောပါ topic တွေလဲနောက်ဆုံးပေးခြင်းတဲ့ message ကတော့ viewer တွေကိုဘာပေးခြင်းလဲဆိုတော့နောက်ဆုံးဒီမှာမရဝိုင်းတော့တစ်ခုလောက်ရဝါမယ်ဆိုရင်တော့ဟိုပါ work ethic ပေါ့ work ethic ကကောင်းထားပါလုတ်ကြိုးစားပါဘလို့မှမကြည့်နဲ့ဝန်ထမ်းစိတ်မထားနဲ့လုတ်ကောင်းလို့မကောင်းလို့ကောင်းလို့ခိုင်းရင်လုတ်မခိုင်းရင်လုတ်ကောင်းဖို့တော့ဆိုလုတ်ချိန်ကြရင်ပြန်ပြီးတော့ကိုတော့ကိုတော့လေးကြီးပါပဲကိုထဲအာဟာကိုတော့ပဲပြန်ဖြစ်တာပဲဟုတ်တယ်ကိုကဝန်ထမ်းမဟုတ်လို့ဆိုပြီးတော့ဟိုလိုမျိုးမခိုးနဲ့ work ethic ကအရင်ရေးရှိတယ် work ethic ကဟိုကိုတို့လည်းကောင်းတယ်ကိုရဲ့ဟို organization တို့လည်းကောင်းတယ်ပြီးတော့ work ethic ကောင်းတဲ့လူကကိုရဲ့ co-worker စီလည်းကိုချစ်မှာပဲအဲ့တော့ thank you for the message အဲ့တော့နားထောင်နေလူတွေလည်း Spotify နားထောင်နေဆို Spotify မှာလည်းကျွန်တော်တို့ကိုအာ download လုပ်ပြီးတော့ subscribe လုပ်ရပါတယ် YouTube မှာလည်း subscribe လုပ်ပေးပါ like လုပ်ပေးပါ Facebook မှာလည်း follow လုပ်ပေးပါ podcast ကိုလည်းတကယ်ချင်းနဲ့ share ပေးပါအားလုံးကျေးဇူးအများကြီးတင်ပါတယ်ဗျာ thank you ပညာ good night ပြပါဘိုင်ပါ